เดี๋ยวยูเอาจนรู้ว่าเศร้าเอามละพวกมาจนยว่ัางโออเ่คะเนาะมโอันเคไม่เดนาัะงค่ะก็ไม่ได้มันไม่ได้ดังเออขนาดเนาะเอาเอาน้ำมันนี่เราไม่ส่องเราโอ้ส่องยังจะเราจะกาบย้อมไหมโอ้แต่ไม่เนี่ยไม่เนี่ยหลับเนาะบุษีดูเรื่องเล็กมายาวแต่ไม่เนี่ยหลับนี่แต่ดไิม่เนี่ยหลับเนาะดิแต่เเปป็็นนจสาีรลูมเสียอ่ะเฮียเฮียมีดิเป็นจารูเสียมาอ่เนะี่ยมาเนี่ยโอ้จันวาเล่เฉยนมาสรุปเนี่ยเนี่ยเรียก attention ไปสิจันไอ้โอ้กมูาเลยครับส่องยังส่องยังจันเราอินโทรลงมาไหมโอ้ลาเต็นนามาเบียวดีบอกจะนอสู้อคูเปลี่ยนนี่ดอซี้เดเสียมันแล้วจะนอเนี่ยไม่เยอะเฉยดีเฉยลามาสเิมียเเดปียบุเมียเปียบุอาบุมามาเลยเนี่โอยเคจูซาโอ้จันเราโอ้ review meeting เลยเลยโอ้ส่งยาวหน่อยเนาะเสียเลยเสียเอาเสียเนี่ยจันเราน้าวปะเอาเสียเราจันเราซันดี้จ้าเราซีวิลีลูกพี่มันดีลูกพี่มาท่านดีละเสียเออซันดี้เราไม่ลงตีซันดี้อะจันเราปกติซีวิชีโร่ลิโอ้อ๋แอต่ไมจ่ะนลอาเป็นหมดเองก็จันเรเาขาเป็นจะนอมันท่านนี่ส่วนประเด็นตัวมาหมดเสียเขาเดี๋ยวเขาเดี๋ยวโอ้จันเราหัวปะโอ้ญาบ้านเราปะมันดีตัวมันจูซี่จันเราเบี้ยวไหมลิอารมณ์เขาเขาเขดีาเดเข็าดเช่นเนาะเขาญาบ้านเราก็รอเดี๋ยวนี้อ่ะมันสุขงานจอยลุยามันโอ้โหเสีย23ญาติก็24ญาติก็9นายนี่9นายญาติก็จนตินนั้นရှိနေလို့เสโอีย้ไอ้ฮอบบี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 ้ฮอบบแีต้่เองงานนี้เราส่วนเนาะยาไม่เสียยาดยาอ่ดานเอาฮอบบี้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 เเออางเอกันาต้องมาบูรู้เราบ่จันเราเบเีอ้ยาวไปเอาอ่าฮะเอาเสียเอาเสีย the new attendance อ่ะบลาพาสเนจเราตัดตัว50ယောက်ก็นี่ပြီးတော့ว่าเลยอืมเสียไม่สิเดี๋ยวจะเดี๋ยวอย่างก็รอดูอืมตัวมันตัดต่อบ่เนาะอืฮมะฮะแล้วตัวเดียว50เนาะมานอกซุนอกซุโหโหซวยชิชิเนี่ยเป็นยอดจังสิตกอ่าว่าเดี๋ยวจัดตาบาญาเนี่ยสู3เดือนหรอกเว้ยสิอ๋อโอเคป่ะโอเคป่ะอะกูรู้20เว้ย20ตัวเราเสียริบาวนมา20ပဲရှိသေးတယ်နောက်ထပ်မိနစ်လောက်ဟိုကျွန်တော်ဘာလဲပြောရင်တော့ဒီဗီဒီယိုတော့ဝင်ပါဟိုစောင့်ရတဲ့ခါကျတော့တယောက်က3မိနစ်ဆိုရင်10ယောက်ဆိုရင်နိုင်ဝက်လောက်ဖြစ်သွားကျွန်တော်အဲ့လိုပြတ်တော့ဟိုကရှယ်ယာလုပ်ကြည့်လိုက်ကိုဟို့စ်ကိုတန်ထီရောဆရာကြီးကလုံးပေးထားနော်ဒေါ်စုစုဝင်တော့ကျွန်တော် in case ပေါ့ဟိုအတန်ဝင်လဲ control လုပ်လို့ရတယ်ကျွန်တော်ว่าเพียงน่ะเดี๋ยวจะได้มั้งเนาะတင်နန်းသားတင်နန်းသူများဟိုအပေါ့စောင့်ရင်းပေါ့เนาะကျွန်တော်ဟိုဆွေးနွေးမဲ့ခေါင်းစဉ်ကတော့ဟိုအဓိကတော့ခေါင်းစဉ်ကတော့ပတ်ဝန်းကျင်ထိန်းသိမ်းရေးပေါ့เนาะ environmental conservation ကိုဦးစားပေးပါတယ်သို့တော်လည်း environmental conservation ပေါ်မှာဟိုကျွန်တော်တို့ကဟိုစိုက်ပျိုးရေးသမားတွေဆိုတော့စိုက်ပျိုးရေးဒီမှာရှိတယ်မွေးမြူရေးရှိတယ်ကျွန်တော်တို့တက်တော်ဆရာတွေရှိပါတယ်နောက်ကျန်တဲ့ပါသရက်တွေလည်းရှိတော့ကျန်မာရေးလည်းရှိတော့နောက်တစ်ပတ်ဆိုရင်ကျန်မာရေးပေါ့အဲ့တော့ဟိုစိုက်ပျိုးရေးအမြင်လေးနဲ့ဟိုဆွေးနွေးကြည့်မှာပေါ့ကျွန်တော်အပိုင်းလေးတွေကတော့ဟို3လေးဘိုင်းလောက်ရှိတယ်အဲ့တော့3လေးဘိုင်းလောက်ရှိတော့ဟိုကျွန်တော်ကဟိုနည်းနည်းလေးရက်ရက်ပြီးတော့ပြောမယ်နောက်တစ်ခါဟိုသင်တန်းသားတွေနဲ့ဟိုနှက်ပြန်ဥစုတူလင်းအချိန်ရှိမယ်နောက်တစ်ပတ်ကိုဒေါက်တာမင်းတန်းညွန့်နဲ့ဟိုဒေါက်ခင်သိန်းတွေ့ရှိမယ်ပေါ့တတိယတော့မှာအဲ့ဒါပြီးတဲ့နေ့ကျွန်တော်တို့ကဟို closing သဘောမျိုးကျွန်တော်တို့ကဟို breakout session ခွဲပြီးတော့ကျွန်တော်တို့ကသင်တန်းသားတွေနဲ့တွေ့ဖို့တရက်ကလေးတော့ကျွန်တော်တို့လုပ်ချင်ပါတယ်ခင်ဗျာကျွန်တော်တို့ဆရာလေးဟိုအစည်းအဝေးမှာဆွေးနွေးပြီးတော့ကျွန်တော်သင်တန်းသားတွေပြောပါမယ်ပြောပြီးမှဟိုတော့ညညောင်းကနေပြီးတော့ဟို certificate ဟိုရမယ်အဲ့ဒီအချိန်ပါဝင်ပေါ့နော်အကြောင်းမျိုးကြောင့်ဟိုကျွန်တော်တို့ကဟိုဝင်လိုက်ထွက်လိုက်လုပ်နေတဲ့လူလဲကျွန်တော်တို့က attendance ယူပါမယ်မီးပြတ်နေတာလဲဟိုကျွန်တော်တို့နားလဲပါတယ်ဒါမှမဟုတ်ကျွန်တော်တို့စီကံလေးပေါ့နော်စီကံလေးလုပ်ပြီးတော့မှဟိုအဲ့ဒီ attendance ကိုဒါလေးယူပေးပါမောင်းဆိုကျွန်တော်တို့ကနောက်တစ်ချိန်မှာဒီ certificate ကလေးရပြီးသားရင် certificate တွေများလာရင်ကျွန်တော်တို့ကဟိုကူးလုပ်ပြီးတော့ဟိုတခြားဟို course တွေ advanced course တွေတွေလည်းကျွန်တော်တို့ဆက်ဖို့ရှိပါတယ်ဟိုကျွန်တော်ဟိုဆက်သွယ်ခြင်းနဲ့ဆိုရင်တော့ဟိုကျွန်တော် email လေးရှိပါတယ်နောက်ဖုန်းနံပါတ်နဲ့အချိန်မြေဟိုကျွန်တော်ဖုန်းခေါ်လို့ရပါတယ်ခင်ဗျနော်
အဲဒါလေးတော့ကျွန်တော်ပြောချင်ပါတယ်အဲ့တော့ဟိုဒါလည်းတိတော့တိပြီးသားပါဒါပေမဲ့ကျွန်တော်အကြောင်းလေးပြန်ပြီးတော့သင်တန်းသားတွေစောင့်ရင်းပေါ့เนาะကျွန်တော်တို့ဟိုမိတ်ဆက်ပြရစီကျွန်တော်ကဟိုစိုက်ပြီးတက်ကတူကနေပြီးတော့1989မှာကျောင်းပြီးပါတယ်ကျွန်တော်ရေစင်းပေါ့အဲ့တော့ကတော့ပြင်မနာရေစင်းခေါ်တာပေါ့เนาะ84မှာကျွန်တော်တို့ကတက်ရတယ်ကျွန်တော်တို့လည်းဒီလိုပဲအဲ့ဒီကျွန်တော်တို့ခက်တုံးကတော့ကျောင်းနေပိတ်လိုက်ပါရေခင်းပြစ်လိုက်ညာရေခင်းပြစ်လိုက်ပြန်တက်လိုက်အဲ့လိုမျိုးလေးတွေ ਨੇ 89မှာကျွန်တော်ပြီးပါတယ်နောက်ကျွန်တော်တက်ကတူမှာပဲလေယာဉ်သိဏ္ဍာန်ဌာနမှာကျွန်တော်သေယုတ်ပြဆရာဖြစ်နေစာဝင်ပါတယ်အဲ့ဒီကနေပြီးတော့အဲကျွန်တော်1986ပေါ့နော်86 89တော့အဲ့တော့88ရေခင်းမတိုင်မီလေးမှာကျွန်တော် Tropical Crop Science ဆိုပြီးကျွန်တော်မြေပဲနဲ့ပတ်သက်တဲ့ဒီမဟာသိပ္ပံသင်တန်းလေးမြေပဲဟို physiology နဲ့သင်တန်းလေးကို Queensland တက္ကသိုလ်မှာကျွန်တော် scholarship ရပါတယ်အဲ့ဒါ Colombo Plan နဲ့ပေါ့အဲ့ဒါရေခင်းပြီးတော့မှကျွန်တော်ပြန်လာတာပေါ့နော်ပြန်လာပြီးတော့ကျောင်းမှာပဲကျွန်တော်ဆက်လုပ်ပါတယ်နောက်ပါရဂူကွဲဘွဲ့ကြတော့ကျွန်တော်ကတော်တော်နောက်ကျပါတယ်နောက်ကျတယ်ဆိုတော့ကျွန်တော်တပည့်တွေတပည့်ဟောင်းနေတော်တော်များများသွားပြီးကြမှာကျွန်တော်က2001ကျမှာကျွန်တော်အခွင့်အရေးက43နှစ်ကျမှာကျွန်တော် special chance နဲ့ပေါ့တကယ်တော့ဂျာမနီကဟိုသူတို့ရဲ့မူက35နှစ်အောက်ဆိုရင်35နှစ်ကျော်သွားရင်မပြီးတော့အချို့တက္ကသိုလ်တွေကျော်32နှစ်ပေါ့ဒါပေမဲ့ကျွန်တော်ရဲ့ဒေါက်တာညီညီကျော်ရဲ့တက်တော်ကဦးစီးသူလင်းတော်ဒီမှာကျွန်တော်တို့မြောက်ကိုချွင်ချက်နဲ့ဟာလက်ခံလိုက်တော့ကျွန်တော်တက်ကြီးမှသွားရပါတယ်ပြီးတော့ကျွန်တော်တက္ကသိုလ်မှာပဲတရုတ်ပြအဲနောက်တစ်ခါကျွန်တော်လက်ထောက်ကတိကကတိကအကြောင်းကြီးပေါ့နော်ကျွန်တော်ကြောင်းပွဲတွေခွင့်အကြောင်းကြီးနောက်ဒီအပမောက္ခချုပ်ပမောက္ခချုပ်နဲ့ကျွန်တော်2018ထီအောင်နှစ်40နီးပါးပေါ့အဲကျောင်းနာဘွားနဲ့ပိုင်45နှစ်လောက်ထီအောင်44နှစ်လောက်ထီအောင်ရည်စင်းမှာကျွန်တော်နေရပါတယ်နောက်2018ခုနှစ်မှာကျွန်တော်ပညာရေးဟိုမြို့သားပညာရေးဘူဝါရနဲ့ပတ်သက်တဲ့ဟိုဘူဝါရကော်မရှင်မှာဟိုကျွန်တော်3နှစ်လောက်ပါလုပ်ရပါတယ်အဲ့ဒါတခုကောင်းလိုက်တာကိုကျွန်တော်တို့ KSP ပေါ့နော် Knowledge Sharing Program မှာကျွန်တော်ပညာရေးကိုရောက်သွားတဲ့အခါကျတော့ကျွန်တော်မိတ်ဆွေတွေအများကြီးရပါပြီးတော့ဟိုဒါမဲ့စနေနေ့ဆိုရင်ဒါကျွန်တော်နိုင်ငံသားပါဝင်ဟောပြောပွဲလေးလုပ်ဖို့ရှိပါတယ်ဒါကြော်ညာဝင်တာပါအားရင်တော့ဝင်ပြီးတော့ဟိုသင်တန်းသားတွေသင်တန်းပြီးရင်လည်းကျွန်တော် alumni group ထဲကိုထည့်လိုက်ပါမယ်နော်အဲ့တော့ alumni ကကျွန်တော်တို့ကဟိုဟာပေါ့သင်တန်းသားဟောင်းများပေါ့ရွှေအောင်လင်းမြေသင်တန်းသားဟောင်းများကကျွန်တော်တရားကြော်သွားပါပြီကျွန်တော်သင်တန်းကလည်းဟိုစိုက်ပျိုးရေး2ကြိမ်ဝင်းမြူရေးကတကြိမ်နောက် intensive course တွေကလည်း3ကြိမ်လောက်ဖွင့်ပြီးမွေးနွားမွေးမြွေစိတ်မွေးမြွေစသဖြင့်ပေါ့နောက်တစ်တော့ကလည်းကျွန်တော်တို့ဦးစီးသူလုံတို့ပါဝင် group forestry တကြိမ်ဖွင့်ပြီးတော့နောက်တစ်ကြိမ်ဖွင့်ဖို့လုပ်နေပါအဲ့ဒါမျိုးလေးဆိုအားလုံးပေါင်းလိုက်တော့ဟိုအခုဒီပတ်ဝန်းကျင်ထိန်းသိမ်းရေးသင်တန်းနဲ့ပတ်လုံးပေါင်းလိုက်ရင်200နီးပါးလောက်ဟိုရှိသွားပြီပေါ့နော်အဲဒါလေးလက်ရှိတော့ကျွန်တော်ရွှေအောင်လူမြင်ပါပဲအကြံပေးရရှိချုပ်အနေနဲ့ကျွန်တော်လုပ်နေပါတယ်အဲဟုတ်ပါပြီเนาะအဲ့တော့ကျွန်တော်ကဘာနဲ့စကျင်တော့ဆိုတော့ကျွန်တော်ကပတ်ဝန်းကျင်နဲ့ပတ်သက်တဲ့ဟာကိုပညာရေးကိုရောက်သွားတဲ့အခါကျတော့ကောင်းပြီအဲ့ဒါဆိုရင်ကျွန်တော်တို့ဟိုကျွန်တော်တို့နိုင်ငံမှာအခုတည်နံအဲ sorry တတော်နဲ့ပတ်ဝန်းကျင်ဆိုင်ရာထိန်းသိမ်းရေးတက်ကတူဆိုပြီးပတ်ဝန်းကျင်ထိန်းသိမ်းရေးကိုကျွန်တော်တင်တဲ့ဒေါက်တာဆောင်းဝင်းတို့ကတော့ကျွန်တော်တွေပို့ပြီးတော့သူတို့ထဲထဲဝင်လောက်ထားတော့ပထမနှစ်တောင်ရောက်နေပြီလားမသိဘူးပထမနှစ်ဒုတိယနှစ်ပေါ့เนาะအဲ environmental science ထမတယ်သူတို့ DUL စာပေးနေပါတယ်ဒါပေမဲ့ဘွဲ့ရတဲ့လူလောတဲ့မရှိသေးဘူးပေါ့သို့တော့ရန်ကုန်တက္ကသိုလ်ကနေပြီးတော့ကျွန်တော်ပြောတာဟိုဟာဖြစ်ရင်အကြံပေးပါနော်ဦးစီးကုလုံးတို့ပါဝင်နောက်ရန်ကုန်တက္ကသိုလ်လည်း environmental study ဆိုပြီးတော့ environmental study ဟိုသူတို့ဌာနမရှိကျွန်တော်သိတော့တော့ပထဝီကဂိုင်လိုက်ကျွန်တော်လည်းပညာရေးရောက်မှအတိလိုက်တယ်ဟို botany ကဂိုင်လိုက် chemistry ကဂိုင်လိုက်စုံတာဟိုဘာပဲရအစုံ law လဲပါတာတကယ်တော့ကြောင့် environmental law ဆိုတာလဲလိုပါတယ်ခင်ဗျအဲ့ဒါကြောင့်မလို့အဲအဲ့ဒီလို environmental study ဆိုပြီးတော့အပွဲလေးတွေပြီးနေတယ်လို့ဟိုကျွန်တော်သိရပါတယ်သို့တော်ပြဿနာကအဲ environmental study ကဥမာ botany ကနေပြီးတော့လောက်လိုက်တယ်ဆိုရင်အဲကျွန်တော်တို့ကဒီ environmental law ကို sorry နော်ပြန်ပေါ်လိုက်ပေါ့botany ကလောက်လိုက်တယ်ဆိုရင်ဒီဟာ botany ကတမားကလက်မခံရင်တော့ environment ဘွဲရအောင်ကျွန်တော်အဲ့ဒီပြဿနာတော့ဟိုဟိုရှိနေပါဟိုကျွန်တော် recording ကိုเนาะကျွန်တော်ပေးပါမယ်ခင်ဗျာဟိုပါလေအားလုံးကိုเนาะကျွန်တော်ကကြတော့ပေးတယ်လို့အဲ့ recording ကိုကျွန်တော် YouTube မှာကျွန်တော် upload လုပ်ပေးပါမယ်အဲ့အဲ့အတွက်ကိုကျွန်တော် KSP လို့ပါပဲ
တင်နန်းသားတွေ download လုပ်လို့ရပါတယ်ခင်ဗျာเนาะအဲ့တော့ဒီမှာဘွဲ့တွေပေးကြည့်လိုက်တဲ့အခါဆရာကြီးဒေါက်တာသိန်းအောင်တင်တဲ့ biodiversity တက္ကသိုလ်ဒီမှာပေးတာရှိပါတယ်နောက်ကျွန်တော်တို့ဝါနေစရာကောင်းတာ biology ဆိုတာ botany နဲ့ zoology နဲ့ပေါင်းတာမဟုတ်ဘူးတဲ့ဂျပန်ကကျွန်တော်အမြဲတမ်းပြောတယ် biology ဆိုတာ1962မတိုင်မီကကျွန်တော်တို့နိုင်ငံဒီမှာရှိပါ biology ရဲ့တော့ကျွန်တော်တို့ကိုယ်တန်းဆယ်တန်းသင်နေတာပေါ့နော်အဲ့တော့ BSc biology ဆိုတဲ့ဘွဲ့လဲကျွန်တော်နိုင်ငံမှာတော်တော်စရော sofa ပေါ့မရှိပါဘူးနောက်တစ်ခါ ecotourism ပေါ့ဒါတော့ကျွန်တော်တို့စိုက်ပျိုးသမားတွေလည်းလုပ်ချင်ပါတယ်တဲ့တော်သမားတွေလည်းလှုပ်ချင်တဲ့ဟာတွေဟိုလှုပ်မဲ့ဆိုရင်လှုပ်လို့ရပါတယ်။နောက်စွမ်းရင်လ ీల မှုပညာ energy နောက်တစ်ခါ environment နဲ့ပတ်သက်ပြီး archaeology အဲသူများနိုင်ငံတွေကတော့တော်တော်ဖိလစ်ပီးမှာကိုလုပ်နေ UPLB မှာကိုဒေါက်တာစုစုဝင်တို့တဲ့တယ်ကျွန်တော်ကအဲ့ဒါနဲ့ member ဖြစ်နေတော့ဖိလစ်ပီးကနေပြီးတော့ကျွန်တော်ပြမယ်နော်ဟိုသူတို့ဘယ်ပွဲလေးတွေပြီးလို့နောက် environmental chemistry ဒါကတော့ chemistry ကလုပ်ပြီးလို့ရတယ်။နောက် environmental conservation ပေါ့ဟိုကျွန်တော်တို့သင်နေတဲ့သင်တန်းသားတွေကိုအဲ့တော့သင်တန်းလေးလို့ပေါ့အဲ့တခုကောင်းတာတက္ကသိုလ်တွေမှာအခုကျွန်တော်ဖိလစ်ပီးပေါ်နမူနာ UPLB ကိုကြည့်လိုက်တဲ့အခါကျတော့နည်းနည်းလေး mute လုပ်ပေးပါလားဒေါက်တာဒေါညူးကိုလိုက်ပိတ်ပေးပါနော်ဟိုဟိုကလေအတန်လေးတွေပတ်တဲ့လူလေကျွန်တော် record လုပ်ထားလို့ပါဟိုကျန်တဲ့ဒေါ်တန်းသေးတို့ဟိုကို host ကိုလိုက်ပိတ်လို့ရပါနော်ဟို admin ကနေပြီးတော့environment conservation ဆိုပြီးတတ်တပ်ပွဲရှိပါတယ်နောက်တစ်ခါ environment engineer ကျွန်တော်ဆရာမကြီးဒေါက်တာဒေါ်ခင်နီသိန်းပေါ့ engineer တွေကျွန်တော်မိတ်ဆွေတွေရှိတော့မေးတော့သူတို့ course တော့ပေးနေတယ်သို့တော့ဘာဘက်ချလာဘွဲ့ BE Environmental Engineering ဘာညာတော့အဲ့ဒီအဆင့်ထီအောင်မရောက်ဘူးလို့ပြောပါတယ်။နောက် Geography အလုံးတည်ပြီးသား Environment နဲ့ပတ်သက်တဲ့ Geography နောက်ကျန်းမာရေးနဲ့ပတ်သက်တဲ့ Environmental Health Science ပေါ့။ဒါမျိုးလေးပေါ့။တခါ Environmental History ကဲနော်ဒါဟိုကျွန်တော်တို့ကဒီကအသုံးတည့်နိုင်တဲ့ဘာသာလေးတွေပေါ့ Informative law ပေါ့သူတို့ course တင်နေတော့သူတို့တဘာသာအနေနဲ့သင်ပေးတယ်ပြောပါတယ်တကယ်တမ်းကျတော့ဒီဘာသာရကြီးကပါဝင်နေတဲ့ပတ်သက်တဲ့ဥပဒေနဲ့ထိန်းချုပ်ရမယ့်ဟာနိုင်ငံတကာမှာတော့အကြီးကြီးပါနော် environmental physics ကိုပဲကျွန်တော်တို့ apply သွားခြင်းလား environmental planning policy နောက်ကျွန်တော်တို့နဲ့ဆိုင်တဲ့ toxicology ပေါ့ဘုဒ္ဓဆေးအစိတ်တင်နေပါလေအခုဦးစီးသူလင်းတင်ပြောမယ်ဆွေးနွေးမယ်အဲ plastic ကြောင့်မအစိတ်တင်တာတွေဆိုရင်အဲ့ဒီအကြောင်းကို in detail တင်ပြီးတော့သူတေသနာတွေပါတယ်လုတ်ပြီးတော့တကယ်ကိုဟိုပတ်ဝန်းကျင်နဲ့ပတ်သက်တဲ့အလုပ်ကိုင်းလို့ဟာမျိုး private ပဲဖြစ်ဖြစ် government ပဲဖြစ်ဖြစ်ရမယ်ဆိုကျွန်တော်စိတ်ကူးယဉ်ကြည့်နေတာအဲ့ဒါကျွန်တော်လိုက်ပြီးတော့ဒါကျွန်တော်နည်းနည်းလေးပဲရှိသေးတယ်เนาะဟိုအချိန်ကုန်သွားမှကြောက်လို့ now fire ecology now မိုးလေဝသကျွန်တော်ပြောမယ်ဟာပေါ့เนาะမိုးလေဝသအကြောင်းလဲမိုးလေဝသဘာသာရပ်အနေနဲ့ဘွဲမရှိပါဘူးကျွန်တော်တို့ရှိမှာ physics ကသင်ရင်သင်မယ် math ကသွားခြင်းသွားမယ် site view ရသွားရင်သွားမယ်တက်တော့ကသွားရင်သွားမယ်ဒါမျိုးတွေပေါ့เนาะ natural resource management ကျွန်တော် sofa ပေါ့เนาะကျွန်တော်လည်းပညာရေးမှာလောက်ကြတာဒါမရှိပါဘူးကျွန်တော်တို့ UU agriculture ပဲရှိပါတယ် sustainable agriculture ဆိုအဲတခြား Thailand တို့ဘာလို့ကပေးနေပါပြီမရှိပါဘူး now waste management okay waste management ကို specialist ဘွဲ့ degree BSc MSc ပေါ့ BSc level ကျွန်တော် waste management လဲအဲကျွန်တော်ဟိုဝင်ဆွေးနွေးလို့ရတယ်เนาะ sofa ပေါ့ကောင်းပြီ BSc နဲ့ပတ်သက်လို့ကြီးမယ်ဆိုရင်ဒီမှာကျွန်တော် UPLB ကပဲမနေ့တနေ့မှာကျွန်တော်ရှိ ਉ Facebook ကနေပို့ environmental diplomacy and negotiation ကဲသူတို့တက္ကသိုလ်တွေကတော့ဟိုနည်းနည်း negotiate လုပ်လို့ရပြီတော့ train နိုင်တာပေါ့နော် train နိုင်တဲ့အခါကျတော့ဒီဘာသာရပေးမယ်ဆိုပြီးတော့သူတို့ရဲ့ university council ကခွင့်ပြုလိုက်တယ်ဆိုရင်ဘာဝန်ကြီးဌာနရဲ့ခွင့်ပြုမိန်ကြီးဘာဒီမှမလိုတော့ဘဲနဲ့သူတို့ကတော့ခွင့်လိုက်တော့တာပဲတက္ကသိုလ်ဆိုအောင်လွတ်လွတ်လပ်လပ်ပေါ့နော် now environmental sustainability ဒါကတော့ကျွန်တော်ကနေဒါကနေဟာလေးကိုကျွန်တော်တွေ့မိပါတယ် British colony now environmental analysis and management environmental system ဒါရောဇူရစ်ကနေပြီးတော့ဆွစ်ဇာလန်ကနေပြီးတော့ဒါနာမည်ကြီးတဲ့ဘွဲ့တွေကြီးပဲเนาะ environmental science and policy ဒါတော့ University of California Berkeley နေဆိုကောင်းပြီအဲ့ဒါဆိုရင်ကျွန်တော်တို့စအောင်เนาะသင်တန်းနဲ့ပတ်သက်တဲ့ဟာလူလဲစုံလောက်ပြီးဒီမှာလဲပထမပိုင်းကတော့ဘဝဉျင်ထိန်းသိမ်းရေးဆိုတာကိုဘယ်လိုနားလဲတော့ခေါင်းစဉ်ကကျွန်တော်ဘဝဉျင်ထိန်းသိမ်းရေးဆိုတာဖြစ်နေတာ哦အဲ့တော့လူသားတို့လုပ်ကင်ဆောင်ရွက်မှုကြောင့်ပျက်စီးယိုယွင်းလာတဲ့ဘာဝကဘာကြီးကိုကာကွယ်စောင့်ရှောက်တဲ့ဤစနစ်မှန်သမျှကိုပဝင်းကျင်ထိန်သိမ်းရေးလို့ခေါ်တယ်။အဲ့တော့ကျွန်တော်တို့ရဲ့ကျွန်တော်တို့ကြောင့်ပဲဖြစ်တာပဲเนาะ The practice of preserving natural wealth to prevent it from collapsing as a result of humanity လူကြောင့်ဖြစ်ပါလူကြောင့်ပဝင်းကျင်ပျက်စီးတာပဲလူသားတောင်မဟုတ်ရင်အပျက်စီးဘူးဆိုတဲ့သဘောပါနေတော့ကျွန်တော်တို့ကဒီဟာကိုဟိုပြန်ထိန်းဖို့
ကျွန်တော်တို့မှာတာဝန်ရှိတယ်လူသားတွေအားလုံးပေါ့ကျွန်တော်တို့ပါဝင်သင်္นานသားတွေပါဝင်သင်္นานဆရာတွေပါဝင်ဘယ်လိုနည်းနဲ့ထိန်းသိမ်းမလဲပေါ့ဘုလိုသင်္นานတက်ပြီးဘုသူဒ္ဓရပြီးတော့မဆောင်းပါးလေးတွေရေးမလားကျွန်တော်ဆိုပတ်စင်ရေးတယ်ခုပါဝင်ရင်ကြောင်းဆောင်းပါးလေးတပုတ်ရေးမယ်ပေါ့နော်စိတ်ကူးတာပေါ့ကျွန်တော်ကတော့ဟိုရှိဟိုမှာရေးပါတယ်ခင်ဗျ Greenway လို့ခေါ်တဲ့အစိမ်းရောင်လမ်းဆိုတော့ဟို platform လေးရှိပါတယ်ဟိုဒါတော့ Greenway လို့ရိုက်ကက်လိုက်ရပါအဲ့ဒီမှာကျွန်တော်ဆောင်းပါးလေးတွေပတ်စင်အဲကျွန်တော်ရေးလေးရှိပါတယ်ကျွန်တော်ရှိလို့ဆက်သွယ်လို့ရပါတယ်เนาะအဲ့တော့အဲဒါမျိုးလေးတွေပေါ့အားလုံးဝိုင်းပြီးတော့ကျွန်တော်တို့လုပ်မယ်ဆိုရင်ချိုးလေခုမှဝင်ဝင်ရတယ်เนาะအကြောင်းကြောင့် sorry ပါအဲ့တော့ကျွန်တော် recording ကိုကျွန်တော်ပေးပါမယ်เนาะအဲကောင်းပြီဘာလို့ရင်ကောင်းမှာဒါတော့ဥစုသွင်းလင်းဟိုဆွေးနွေးမယ့်အပိုင်းနေပြစ်မယ်တင်နေကျွန်တော်ဒီ topic လေးဒီ slide ကလေးကိုကျွန်တော်ကြိုက်လို့ protecting your planet start with you မယ်စပိန်စီးပါတယ်ကဲခင်ဗျားတို့စီးပြက်တာကျွန်တော်တို့စိုက်ကယ်တွေစီးတယ်ကားတွေစီးနေတယ်ဟလာလမ်းလျှောက်ပါအကျွန်တော်ထည့်ချင်တာတော့မှလမ်းလျှောက်ပါဆိုရင်ကုန်ဟို energy ချွေအောင်ပေါ့ now ဒါလေးတော့သိတာ reduce reuse recycle ဆိုတိုက်တိုက်ဆိုင်ဆိုင်ပဲဒီနေ့အမနေ့ပြန်ကျင်းတယ်ကိုသေး institute ရန်ကုန်မှာလေကိုသေးဆိုတော့ဟို German language လေဘာပြောလို့တုံးဆို swap not shop events တဲ့အဲ့ဥစီဒီလုံးလို့ရှိဖိတ်စာရောက်လာတော့မသိဘူး။ तू ကဘာလို့ဆိုအဝတ်စားတွေကိုလဲမှာ။အသစ်နဲ့ဟောင်းနဲ့သူတို့ပြန်လဲပြီးမြက်။ကုမ္ပဏီတွေကစပွန်ဆာလုပ်တယ်တင်တယ်။အဟောင်းယူလာခဲ့ပါပေါ့။ तू ကအင်ကြီးပြန်တနည်းအားဖြင့်ဒီအဟောင်းကိုလဲဟိုတခြားမသုံးလို့တဲ့နေရာဟိုဝေမြမလို့ထင်ပါတယ်။တော်တော်ကောင်းတဲ့စနစ် reuse reduce recycle now sustainable seafood ကျွန်တော်အဲ့ဒါတော့ဘာကြောင့် sustainable seafood ကိုရွေးတယ်တော့မသိဘူးเนาะ now ကျွန်တော်တို့တစ်ပင်ဆိုင်ပါဒါကတော့ကျွန်တော်တို့စိုက်ပျိုးရေးကိုစိုက်ပျိုးရေးမှာလဲကျွန်တော်တို့ဟိုတစ်တော့ရောအကုန်စိုက်လို့ရတယ်ကျွန်တော်တို့ကတော့မှာပြရပါသူတရက်ပင်တို့ဘာတို့ပေါ့เนาะတင်မောပင်တို့ဘာတို့တစ်ပင်ကြီးတွေပေါ့ကျွန်တော်တို့ rubber တို့ပေါ့ now educate လို့ပါအခုလို့သင်တန်းလေးတွေပေးမယ်အခုသင်တန်းသားတွေကတစင်ပေါ့သင်တန်းသားတွေကဟိုကျွန်တော်တို့ကဟိုဖြစ်စေချင်တာဟိုကျွန်တော်ကလည်းကြောင်းဆရာဆိုတော့လေထပ်ပြီးတော့အသည့်တွေရှိတယ်ဆိုတော့ခုဝင်လဲဆွေးနွေးပါနောက်ထပ်ပြီးတော့လဲဟိုဖြန့်ဝေပေးပါဘူးကျွန်တော်တို့နောက်တင်တန်းလေးပြန်ဖွင့်မယ် environment conservation စိတ်ဝင်စားတယ်လို့ပြောပါတယ်ကျွန်တော်ရှိလို့လဲ contact တွေလောက်ကြတယ်ပေါ့အဲ့တော့နောက်တင်တန်းလေးပြန်ဖွင့်မယ်ဆိုတော့လဲတင်တန်းသားတွေကနေပြီးတော့အာတင်တန်းသားဟောင်းတွေကနေပြီးတော့အဲမိတ်ဆွေတွေကိုပြောပြီးတော့ဒါလေးတော့ရှိနေတယ်ကျွန်တော်ပြောမလို့ပြန်နေပြီးတော့နောက်အမှတ်စနေနေဖွင့်မယ်ဆိုပြောလို့ရပါနောက်ရေချွေတာပါဒါလေးလေးစိတ်ဝင်စားဖို့ကောင်းတယ်เนาะဘာလို့လို့ဆိုတော့ကျွန်တော်တို့ကမိုးကောင်ရေရှားဖြစ်ပြီးပူကြပြီးပြူကြပြီးဆိုတော့အဲဒါမျိုးလေးတွေပေါ့ volunteer လောက်ပါအကျန်တဲ့ဟာတွေကတော့အများကြီးပါเนาะ chemical တွေတော့တော်လေးကောင်းတယ်ဒါလေးကတော့စီတူလင်းပြောမှာ now ကျွန်တော်ပါဆွေးနွေးချင်တော့ဆိုတော့2050မှာကျွန်တော်တို့ရှိအောင်မလားမသိပါဘူးเนาะအခုတန်း8000ငါနေပြီးတော့တန်9000ဖြစ်ပါမယ်ဆိုတော့ကျွန်တော်ကစိုက်ပျိုးရေးသမားမွေးမြူရေးသမားဆိုတော့အစားတောက်သမားဆိုတော့အစားတောက်ကိုအခုတည်းကတွက်ကြည့်ပြီကျွန်တော် FAO ကနေပြီးတော့ခန့်မှန်းတာ predict လုပ်ထားတာ60ရာခိုင်နှုန်းစားစားလေးပို့ထုတ်ရပါမယ်အဲ့တော့ကျွန်တော်တို့ပို့ထုတ်တာလည်းပါတယ်လို့စားတောက်ဆိုင်ရဲ့ waste waste လည်းအများကြီးဖြစ်နေတာဟုတ်တယ်မလားပြုတ်ပစ်ထားတော့ဟာလားကျွန်တော် buffet ဆိုတဲ့စနစ်ကလေးတော်တော်ကောင်းတာဗျကိုနိုင်တော့ပဲစားပါနိုင်တော့ပဲယူပါကျွန်တော်တို့စနစ်ကဘူဘေးစနစ်ကကျွန်တော်တို့နိုင်ငံရဲ့ဟိုတော်တော်များများပေါ့နော်ဟိုအခုတော့ဟိုနည်းနည်းတော့ useful ဖြစ်လာပါဘူးဘူဘေးစနစ်ကမကျင့်သုံးမလောက်တတ်တော့တခါတည်းနင်းကန်ထက်ဟိုမှာ hotel တွေပါသွားတဲတယ်ဆိုရင်အဲ breakfast ဆိုရင် buffet ကိုအဲဆိုအကောင်ပြုံးပြက်ပြီးတော့ထည့်ပြီးဟာမကုန်မဲ့ဒီတိုင်းပြက်ထားအမှန်တော့မြန်နိုင်ငံနေဆိုရင်ဒါမျိုးကလက်မခံဒါမျိုးလေးတွေကိုဘူဘေးစတိုင်နဲ့ကျွန်တော်တို့ကလုပ်မယ်ဆိုရင်ရပါတယ် now ဒါလေးကဘာလို့ဆိုတော့ဒါလေးဟိုဟိုဆရာတော်တော်များများအတင်ပြီးသွားပြီလားမသိပါဘူးเนาะ10နှစ်တနှစ်မှာ 0.08 Celsius Centigrade ပေါ့เนาะအရင်ကတော့ Centigrade ခေါ်တော့ပေါ့အဲ10နှစ်တခုမှာ तू ကအာဒီပုံစံတက်လာတယ်အပူချိန်ပိုးလာတယ်ပေါ့ဒါကတော့ Global Warming ပဲပြောပြော Greenhouse Effects ပဲပြောပေါ့ပေါ့เนาะအဲ့လိုမျိုးဖြစ်လာတယ်လို့သူ record ရှိတယ်အဲ့တော့1850อ่ะ1850ဆိုတော့ကျွန်တော်တို့အင်္ဂလိပ်မြန်မာဒုတိယစစ်ပွဲလောက်ကပေါ့เนาะကျွန်တော်တို့မမွေးသေးပါဘူးအဲ့ဒါနေခု2020အထိကိုပြန်မြအပူချင်းက 1.39 ဒီဂရီတက်လာဆိုတော့ပုံမှန်နဲ့ဒီနှစ်ဆိုလည်းခုနည်းပူကြပြူကြလာ AB လရဲ့ average temperature တဲ့သူကမိုးလို့သားဆိုတော့ record က
ရှိထားပြီလားနှစ်လိုက်နှစ်လိုက် date လိုက်ကိုအေဘီလာ20 20ရက်နေ့ရဲ့ date ကအေဘီလာ20ရက်နေ့ပေါ့နှစ်ပေါင်းများစွာကျွန်တော် statistic ဟိုစာရင်းပညာသင်တဲ့လူတွေဆိုပြီးပါလိမ့်မယ်နော်အဲ့ဒီဟာရဲ့ average ကိုကြည့်ကြည့်လိုက်တဲ့ခါကျတော့အေဘီလာ20ရက်နေ့ရဲ့ average နဲ့ကျွန်တော်တို့ဒီနေ့အေဘီလာ20ရက်နေ့နဲ့ရှင်ကြည့်လိုက်တဲ့ခါကျတော့ကျွန်တော်တို့ဟာပိုးနေတယ်ဆိုတော့တွေ့နေတယ်နော်မြန်မာနိုင်ငံပိုဆိုးတယ်ဆယ်စုနှစ်မှာ3.25ကျွန်တော်ဒါဟို literature ရှာတာပေါ့နော်ကိုညတမ25 degree celsius တက်နောက်တစ်ခါပင်လယ်ပြင်အဲ sea level ပေါ့နော် sea level ကလည်းဒသမ1မီတာ1900နေပြီးတော့2018နေဖြစ်အောင်ဒသမနဲ့အဲ့ဒီနှုံးနဲ့သွားမယ်ဆိုရင်ညာလာပြောတာတိုင်းကပင်ကောက်ကမြုပ်သွားမှာတော့ရန်ကုန်ကမြုပ်သွားလို့တော့လိုပါသေးတယ်ဟိုကျွန်တော်တို့ now generation လာမှာပေါ့နော်နှစ်တရာနှစ်တရာအဲ့ဒီပုံစံမျိုးဒီဒါဟိုကပအပူချိန်ကြောင့်စီလေပဲတက်တာတော့ရာသီဥတုပြောင်းကိုင်းမိတ်ချိန်ပေါ့ကျွန်တော်ပြောချင်တဲ့ topic ကလာပါမယ်เนาะကောင်းပြီအဲဒါ what are the challenges ဘာတွေ challenges တွေရှိနေတော့ဆိုပထမဆုံးကတော့ရာသီဥတုပြောင်းလဲမှုဒါလေးတွေဒီလိုက်ပြွေးရေးသစ်တော်မွေးမြူရေးအကုန်ဆိုင်ပါတယ်เนาะဒါကတော့တာမန်ဟိုသွားယုံသွားနေတဲ့လူတွေ climate change ရဲ့ effect ကများသောဖြင့်နူရာသီဆိုရင်ကျွန်တော်တို့ဒုက္ခရောက်ကြတာပဲကျွန်တော်မတ်လာကစားလာပြီဆိုရင်စာမွေးရသည်ဒီပေါ့เนาะနောက်တစ်ခါဆရာကြီးဒေါက်တာသိန်းအောင်တင်သွားတဲ့ biodiversity တွေ endanger ဖြစ်ပြီးတော့ loss of biodiversity တွေအဲ့တော့သူကတော့အကောင်ပလောင်နေငှက်တို့ဘာတို့တရိတ်ဆန်တွေပြောပြမိကျွန်တော်ထင်တယ်အပင်သမားကလည်းပြောလို့ရကျွန်တော်ဟိုအပင်နဲ့ပတ်သက်တဲ့ခေါင်းစဉ်ကဟို indigenous ပေါ့เนาะဒါကတော့အပင်သမား biodiversity လောက်တဲ့လူများရှိမလားမသိဘူးကျွန်တော်မသိဘူးเนาะတက်တော့ပင်နေ endanger ဖြစ်သွားပြီးပျောက်သွားတာတို့ကျွန်တော်စိုက်ပျိုးရေးမှာပျောက်သွားတာတော့ဒါလေးရှိတယ်။နောက်ဆရာမဒေါက်တာစုစုဝင်းတို့အဲဒီသင်နဲ့ discuss လုပ်တဲ့မြေစည်းလွားတွေ quality ရ degree ဖြစ်ပေါ့။အရေးသွေးတွေနှိမ့်သွားတယ်။နော်တကယ်စိန်ခေါ်မှု၄ခုရှိ။နောက်ဆရာမကြီးဒေါက်တာဒေါ်ခင်နီသိန်းတို့ပြောတယ်ရေရှားလာတာ။ရေရှားလာတာအပြဒနာညီရောက်ရေတွေထုတ်မယ်ဆိုရင်ဟလာကျွန်တော်တို့ဟလာဝီစီတွင်းကတိုးမယ်ဆိုဝီစီတွင်းကပြည်ပြည်ပိုနက်သွားတာတို့နောက်တစ်ခါကျတော့ဟို chemical တွေပါလာတာတို့နောက်ပင်လယ်နားနီးရဲ့ဆိုရင်အဲကျွန်တော်တို့မြေရောက်ရေရနေပြီးငန်းလာတာတို့ဒီ problem လေးတွေကမတိတာဘူးဆိုပေမဲ့အားလုံး awareness ပေါ့နော်ဒါဟိုကျွန်တော်တို့ဟိုလုံးလုံးပြောက်အောင်တော့လုံးလို့မရဘူးပေါ့ငါကျွန်တော်တို့ကရော့အောင်ကျွန်တော်တို့ဘယ်လိုလုပ်ကြမလဲပေါ့နော်ရောညွန်ညွန်ရင်ကျွန်တော်ဟိုလူတွေမမြင်တော့လေတကယ်လို့များလက်ထောင်တယ်ဆိုရင်တော့ကျွန်တော်ကိုနည်းနည်းတော့ break ပြီးပါနော်ဟိုပြောချင်တယ်ဆိုတော့ကျွန်တော်ဟိုဟို slide ကြီးပဲမြင်နေရလို့ကောင်းပြီအဲ့ဒါကျွန်တော်ပြောချင်တဲ့ဟို topic တခုနောက်ကောင်းစင်ပြောင်းလိုက်ပြီပေါ့နော်အတီကြတဲ့ဟို discuss လုပ်ချင်တယ်ဆိုရင်ကျွန်တော်ခဏရက်ပြီးလို့ရတယ်နော်ဟုတ်ပြီအဲ့တော့ကျွန်တော်ဘာပြောချင်တော့ဆိုတော့ဒါကျွန်တော်ဟို Queensland တက်ကတူမှာပေါ့နောက်ကျောင်းနေဘောတက်တုံးကဟိုဘာပဲတခုကျွန်တော်သင်ခဲ့ရတယ်ဟိုကျွန်တော်စိတ်ကူးရင်တာပေါ့ bioclimatology ပေါ့အဲ့တော့ bioclimatology အဲဇီဝကျွန်တော်တို့ရာသီဥတုပညာလို့ပြောမလားမသိဘူးเนาะအဲကျွန်တော်တို့ကြတော့ site ပြူးရင်းနဲ့ပတ်သက်တဲ့မိုးလေဝသပညာကိုကျွန်တော်ပို့လို့ရဲပေါ့เนาะ site ပြူးရင်းပေါ့ site ပြူးရင်းဆိုတာ agriculture ဆိုတော့မွေးမြူရေးလည်းပါလာမှာတချို့က agrometeorology လို့လည်းပြောတယ်ဒါပေမဲ့ဟို internet မှာရိုက်ကြည့်လို့လည်းရပါတယ် agricultural meteorology လို့လည်းပြောတယ်ဒါဟာဟိုဥစာပြူးတက်ကတော့မှာတော့ကျွန်တော်တို့ရှိတော့ကတော့ကျွန်တော် one course နဲ့တော့သင်ပေးတယ်အခုတော့သင်ပေးသေးလားဟိုပျောက်သွားပြီလို့သိစိတ်မကောင်းစရာဗျာဟိုတတိယမှာစိုက်ပြေးသမားတွေလည်းပါနေလို့ပေါ့နော်ဟိုကျွန်တော်တို့တော့သင်နေဟိုဆရာကြီးဦးတင်ညွန်သင်နေ root crop တို့ဘာလို့ဆိုရင်ပျောက်သွားပြီပြောဟိုတကယ်တော့ဟိုဒီဦးစားသီးနှံတို့ဘာလို့အမျိုးလေးတွေပေါ့နည်းနည်းဟိုကောက်မဆိုင်ရတော့ဘူးလို့ကျွန်တော်ကောက်ဆိုင်တယ်ဆိုတာကောက်ဆိုင်ချင်လို့စိုက်တာမဟုတ် predicate ကလေဟိုဟိုတောင်တုလုတ်ကိုလုတ်ခိုင်းတာမဟုတ်ဘူးဒီကောက်ဆိုင်တဲ့အတွက်ကြောင့်ဒီတမန်းရဲ့အကြောင်းကိုဟို theory မှာအခုလို့သင်နေမယ်ဆိုလက်တွေ့ဟိုလဲတဲ့ဆင်လိုက်တာပိုကျွန်တော်တို့ဆရာကြီးတွေဆရာဂျိုးတို့ပါတော့ကလေလက်တွေ့ကြတော့ကျွန်တော်တို့အဲ့လိုသင်ပေးတာလေအဲ့လိုမျိုးဖြစ်စေချင်တာပေါ့ဟို online ရဲ့ကျွန်တော်တို့အားနည်းချက်တကူကတော့ကျွန်တော်တို့ state door site view ရောပေါ့ကျွန်တော်လက်တွေ့တော့လုပ်လို့မရအောင်ဖြစ်တာပေါ့နော်ကောင်းပြီအဲ့တော့ site view မူလဥတ္တပညာဆိုတာဘာလဲသီးနှံပင်များ site view ထုတ်လုပ်နိုင်ရေးကိုကျွန်တော်တို့ site view ရှုထောင့်အောင်နေပဲပြောမယ်နော်မွေးမြူရေးလည်းပါပါတယ်အထောက်ကူပြုတဲ့ရာသီဥတုနဲ့ပတ်သက်တဲ့အချက်လက်တွေကိုလေ့လာကျွန်တော် specific သွားတော့အဲ့တော့ဟို climatology meteorology ဆိုတဲ့ဘာသာရပ်ကိုဟိုသင်တဲ့သင်ဘူးတဲ့လူတွေဆိုရင်တော့သိပါလိမ့်မယ်เนาะဒီဟာပုံမှာကျွန်တော်ကထပ်ပြီးတော့ emphasize လုပ်လိုက်ပြီးတော့
ဟိုစိုက်ပျိုးရေးဟိုပေါ့ကျွန်တော်ကတော့စိုက်ပျိုးသမားဆိုစိုက်ပျိုးရေးဟိုသွားတဲ့ဟာသွားမယ်ကောင်းပြီကျွန်တော်မေးတဲ့မေးခွန်းလေးဒီမှာအဖြေလေးပါပါမယ် weather နဲ့ climate ပါกว่าတော့ဟာဒီနေ့ weather ကတော့ပူတယ်ဟဲ့ဟာဒီနေ့ weather ကတော့မိုးရွာမယ်ဟဲ့ကျွန်တော်တို့ဟိုနိုင်ငံသားမှာတော့ထီးပုံလေးတွေပြတာခါလေးထီးပုံလေးပြသူတို့ရဲ့ precision တော်တော်ကောင်းတာပဲအဲထီးပုံလေးတွေပြတော့သူထီးသာယူသွားပြီးတော့တေးကြတဲ့ရွာတာပဲကျွန်တော်ဂျာမနီမှာနေတော့လေသတိထားမိတာပေါ့နော်အဲ weather သွားအဲ့ဒီဟို atmosphere အတွင်းမှာပေါ့ atmosphere တို့ lithosphere တို့အဲ့ဒါ hydrosphere တို့ sphere တွေလည်းရှိတယ်ဒါလည်းပတ်ဝန်းကျင်ထိန်းသိမ်းရေးမှာပတ်ဝန်းကျင်ဆရာတွေသင်မယ်ထင်ပါတယ်နော်အဲဆရာမတော်ညညောသင်တော့ပါသွားမယ်ထင်ပါတယ်အဲ့တော့ဒီမှာခဏလေးပြောင်းသွားတာအဲ့တော့တစ်ခါတည်းဒီမနေ့ကနေပြီးတော့ရာသီဥတုနဲ့ weather နဲ့ညနေ weather နဲ့တောင်တူဟာ weather ကညနေကျရင်တစ်ခါတည်းလေပြင်းနေတက်ပြီးတော့ခုຫນွေဥပေါက်ဆိုရင်တစ်ခါတည်းဟိုအရွက်တီးကျွေးပါပြီးချက်ချင်းပြောင်းသွားလေနီဝူဂျန်နေတိုက်တာတို့လေပြင်းနေတိုက်တာတို့အဲ climate အဲ climate ကြတော့ what the weather is like over a long period ကြာကြီးပေါ့နော်တနေရာထဲမှာအာဒီ climate ကတော့ရေကျွန်တော်တို့ကတော့မုတ်တုံ climate ဟေဒါကတော့အဲပုံစံတစ်မျိုးလာတယ်ကျွန်တော်တို့ခင်သွားတာဟိုမှာ by model ပုံစံမျိုးဟေ by model လို့ပြောကျွန်တော်တို့ခင်တော့ကျွန်တော်တို့ចောင်းသားဘွားပေါ့နော်ចောင်းသားဘွားတော့ဘာလို့ဆိုမေလအဲကျွန်တော်တို့ဆိုရင်မေလဆိုရင်စိုက်တော့ပြိုးတော့မယ်ဆိုတော့မေလဆန်းဆိုရွာပြီငွေရွာရွာပြီးမေချွန်ဂျွန်ဆိုကြီးကျယ်ရွာပြီးရင် July drop ဆိုအာ July မှာမိုးရွာအဲပြန်ညော့ပါညော့ပြီးမှတစ်ခါပြန်ပြီးတော့ August September October အာနောက်ပိုင်းပြန်ရွာတယ် by model အဲဒါမျိုးလေးတွေက climate ကပုံစံမျိုးပေါ့အဲ့တော့ climate နဲ့ weather နဲ့ကွာခြားချက်ကလေးနားလေးပြောစီချင်ပါတယ်ကောင်းပြီအဲ့တော့စိုက်ပျိုးရေးမိုးလေဝသပညာလဲခုနကကျွန်တော်ဟိုဟာပြောခဲ့သလိုပဲပတ်ဝန်းကျင်အခွင့်ပြောခဲ့သလိုပဲကျွန်တော်ဒါ soil science ဒီလိုအသိပ္ပံကိုတည်ဖို့လိုတယ်အဲ့တော့ကျွန်တော်တို့ကတစ်တော်လဲ swallowable စိုက်ပျိုးရေးလဲ swallowable နောက်တစ်ခါမွေးမြူရေးသမားတွေလဲတချို့ swine တွေမွေးမြူရေးလဲပါတာပေါ့နော်ဘာလို့ဆို grass ကိုစိုက်ရအောင်အဲ့တော့ဒီဘာသာရပ်ဒီဟိုစုပြီးတော့ခင်ဗျာ forest swine agriculture swine whatever ပေါ့နော်ဒါမျိုးကိုလေ့လာပြီးတော့မှ in depth သွားမယ်ဆိုရင်ပုံများအကျိုးရှိမလားပေါ့ကျွန်တော်တို့ကတကယ်တော့ဟိုရေစင်းမှဆိုရင်စိုက်ပျိုးရေးလဲရှိတယ်တစ်တော်လဲသူများနိုင်ငံကတော့မဆိုင်ဘူးဗျမဆမ်းဘူးသူကမွေးမြူရေးစိုက်ပျိုးရေးတတော်ပတ်ဝန်းကျင်အကုန်တက္ကသိုလ်တစ်ခုထဲမှာရှိတာ comprehensive ကိုအဲနောက်တစ်ခါဝိဇ္ဇာသိပ္ပံပေါ့ arts and science ကလည်း physics ဆိုလည်းကျွန်တော်တို့မှာပထမနှစ်လောက်ပဲသင်ပြီးဆရာမလေးပေါ့စာလေးတွေနှစ်ယောက်လောက်ပဲရှိတယ်တကယ်တမ်းကျတော့ physics ရဲ့ဘာသာရပ်ကဟိုပါမောက္ခ level နောက်တစ်ခါဟိုပြေးရှိ level လောက်ကြီးလို့ပြီးတော့ swine physics ဆိုတာတော့အဲ physics ကိုသွားပြီးတော့ swine physics တမားသွားယူမှာပုံမင်း swine chemistry တော့ chemistry ဌာနောက်ရတော့ chemistry physics ဇလာဗေဒနော်ဟိုကျွန်တော်မြစ်ချောင်းအင်းအိုင်နေနဲ့ပတ်သက်တဲ့ဟာတွေမိုလီဝဒရာသီဥတုပညာအဲစိုက်ပျိုးလေယာသီးနှံစဘာတို့ပဲတို့နှမ်းတို့ပေါ့ဗျာနောက်တစ်ခါဟိုတရက်တို့ပန်းတို့ဟလာကျွန်တော်တို့ဟင်းသီးဟင်းရွက်တွေပေါ့ခဲညင်သီးတို့စိုက်တဲ့ဟာဟော်တီကာချာခေါ်တယ်ဟိုစိုက်ပျိုးသမားမဟုတ်တဲ့လူတွေအတွက်ပါနော်နောက်တစ်ခါအပင်အ ਨੇ ပတ်သက်တဲ့သူ့ရဲ့ဖြစ်စဉ်ပေါ့နော်အပင်ရဲ့ဇီဝကံမဖြစ်စဉ်ပေါ့သူကဘာလို့လို့ဆိုတော့ရေလိုတာလားအပင်ကအာဟာရဓာတ်လိုတာလားအစိမ့်ရောင်ချဲလိုတာလားစသဖြင့်ပေါ့အလင်းရောင်လိုတာလားနီယောင်ဂျီလိုတာလားစသဖြင့်ပေါ့အဲ့ဒါမျိုးပါဒါရက်ဒီ NDD သွားမှလည်းရမွေးမြူရေးသိပ္ပံနောက်စိုက်ပျိုးရေး engineer နောက်ပတ်ဝန်းကျင်သိပ္ပံအားလုံးပေါင်းပြီးမှဒီ integrated approach နဲ့စိုက်ပျိုးရေးဆိုင်ရာမိုလီဝတ္တကိုကျွန်တော်ကဟိုလေ့လာစေချင်တာပေါ့နော်အဲအခုတော့နည်းနည်းလေးပါဒါရက်ကလေးတစ်ခုအနေနဲ့တော့ဟိုသင်သေးတယ်ဒီမှာလည်းကျွန်တော်စိတ်ထင်တော့ကောင်းပြီဒါကျွန်တော်မေးတဲ့မေးခွန်းလေးဒီမှာပါတယ်တင်တယ်နော်meteorological ကျွန်တော်တို့တုန်းကတော့သင်ခဲ့ရတာကျွန်တော်ကတော့ live ပြီးတော့ကြည့်တယ်ကျွန်တော်တို့တုန်းကဆရာကြီးဦးပြောင်းအောင်သားဆိုလည်းသင်အဲ့တော့မိုးရေချိန်တိုင်းကြိယာကျွန်တော်နိုင်ငံကတော့သူကလက်မှတ်နဲ့ပြအာဒီကျွန်တော်တို့ကျွန်တော်ကအညာကိုအညာဆိုတော့ကျွန်တော်မျိုးကစမဝဲရဆိုလက်မှတ်20လောက်ပဲရွာတယ်10လက်မှတ်အခုဆိုညာဦးတို့မြင်းညာတို့ဆိုတချို့ဆို10လက်မှတ်လောက်ပဲရွာတယ်15လက်မှတ်စသဖြင့်ပြောတာပေါ့နော်ရန်ကုန်ဆိုရင်လက်မှတ်100လောက်ရွာတယ်အခုကျွန်တော်တို့နေပြည်တော်ပြည်မနာပါညာဆိုရင်လက်မှတ်40အရင်တော့ပေါ့နော်လက်မ40လောက်ရွာတယ်အခုတော့ယော့သွားပလာပါလားမသိအဲ့တော့အဲနိုင်ငံတကာကတော့မီလီမီတာနဲ့ပြောတယ်မီလီမီတာနဲ့ပြောတော့အဲကျွန်တော်တို့ကတက်လက်မလို့ပြောလိုက်တာ ਨੇ 25မီလီမီတာအဲ့တော့မီတာအဲ2500မီလီမီတာဒီနေရာမှာရွာတယ်ဆိုရင်လက်မတရာပဲဆိုကျွန်တော်ကျွန်တော်ရန်ကုန်နားတစ်ဝိုက်ပဲခူးနားတစ်ဝိုက်ဒီ80နဲ့တရာကြာရှိပြီအဲကျွန်တော်ဟိုတက်တော့ဟော WWF နဲ့တင်တန်းနေလှုပ်လိုက်တော့တဝယ်ဘက်ကကြတော့လက်မ200လောက်ထိရွာတာကျွန်တော်တို့ရှိမှာလက်မ200ဆိုတွက်ကြည့်ပြီးတော့9000မီလီမီတာလောက်ထိအောင်
ကျွန်တော်ယူရတယ်အဲ့တော့ဘလူးတိုင်းလို့ဆိုဒီ range လို့ခေါ်တဲ့ဟာလေးကဒီ size လေးပဲမိုးရိုးသားတိုင်းတဲ့ station တွေမှာရှိပါတယ်ကျွန်တော်တို့တက်တော့မှလည်းရှိပါတယ်ဟိုကျွန်တော်ရေစင်း FRI မှလည်းရှိတယ်ကျွန်တော်တို့ site view ပဲမှလည်းရှိတယ် site two မှလည်းရှိတယ်ဆိုဒီထဲကိုဝင်တဲ့ဟာလေးတို့တို့ကမိုးရွာတာနဲ့အဲ့ဒီမိုးရိုးသားဟို site view မိုးရိုးသား station ကလူလေးတွေကသွားသွားယူပြီးတော့မှအဲ့ဒီမှာဘလောက်မီလီမီတာရှိတယ်ဘလောက်လက်မရှိတယ်အစသဖြင့်ပြီးတော့ total ဘယ်ရိုးရိုးလေးပဲ simple way ပဲဒါသူတို့နိုင်ငံတကာထွင်ထားတာဖြစ်ပါလိမ့်နော်ဒါနဲ့ဟိုတိုင်းထွားပါတယ် now ဒါကတော့ဟို wind direction ပေါ့နော်အာလေတိုက်နှုံးဘလောက်တနာယူမိုင်60တိုက်တယ်တနာယူမိုင်80တိုက်တယ်မိုင်80တိုက်တယ်သတ်သဖြင့်ပေါ့တို့တူပဲဘယ်ဘက်ကနေတိုက်တယ်အာစနေတောင်းကတိုက်တယ်ကျွန်တော်တို့ပမာကော်ရောလာအရှိတောင်တောင်းအရှိမြောက်တောင်းအနောက်တောင်တောင်းအနောက်မြောက်တောင်းသတ်သဖြင့်ပေါ့နော်ညသောဖြင့်တော့ကျွန်တော်ဒီချိန်ဆိုရင်မုတ်တုံရာသီဆိုရင်အနောက်တောင်ပေါ့အဲ့ဒီဘက်ကနေပြီးတော့လာလာများပါတယ်အဲ့ဒီလေတိုက်လာပြီဆိုလေတိုက်လာပြီဆိုအခုကျွန်တော်တို့ဟိုရန်ကုန်တော့မသိဘူးပေါ့နော်ကျွန်တော်နေပြီးတော့မှနည်းနည်းလေးမန္တလေးဘက်တော့ဘယ်လိုနေမှမသိဘူးလေလေးရနေလေလေးရမီဆိုတဲ့သဘောတည်အဲကျွန်တော်တို့မိုးလေဝသလည်းနောက်တစ်ပတ်နှစ်ပတ်လောက်ဆိုရင်မိုးလေးတွေကွက်ကြားမိုးလေးတွေရွာမယ်ဆိုတော့အဲ့ဒီလေရပြီဆိုရင်ကျွန်တော်အတိမ်လေးတွေလည်းတွေ့နေရပြီကျွန်တော်တို့အပေါ်မှာဆိုရင်အဲဒါဆိုရင်မိုးရွာတော့မယ်ဒါလေးတွေလည်းခံမှန်းလို့ရတာပေါ့နော်အဲမိုးလေဝသသမားတွေကတော့ကျွန်တော်တွေပူသိမယ်ထင်ပါတယ်ဒါအခုကြည့်ပြီးတော့ပါနော်နောက်ကျွန်တော်တို့စိုက်ပျိုးရေးမိုးလေဝသမှာခုနကလိုမိုးရေချိန်တိုင်းမယ်နောက်တစ်ခါလေတိုင်နှုန်းရှိမယ်နောက်တစ်ခါ temperature ပေါ့အော်လာပြီနော် temperature ပေါ့အဲ temperature မှာမှကျွန်တော်တို့ကဘာကိုထပ်စိတ်ဝင်စားလို့ဆိုတော့အမြင့်ဆုံးဘယ်လောက်ထိအောင်ရောက်တာအနှိမ့်ဆုံးဘယ်လောက်ထိအောင်ရောက်ပေါ့အေးအဲ့ဒီအနှိမ့်ဆုံးမှာလည်းတချို့အသီးတွေပါလေဆိုရင်သိပ်အေးသွားပြီဆိုရင်မသီးတော့ပန်းမပွင့်တော့စသဖြင့်ဖြစ်တတ်တဲ့အတွက်ကြောင့်ကျွန်တော်အမြင့်ဆုံးလည်းကြည့်ရတယ်တို့တွေည12နာရီပေါ့ည12နာရီတနာရီ2နာရီလောက်ပေါ့အဲ့အချိန်မှာကြာသွားမယ်အနှိမ်ဆုံးကိုလည်းစိုက်ပျိုးရေးကကျွန်တော်လိုတယ်ဗျလိုတဲ့အတွက်ကြောင့်ဒီအမြင့်ဆုံးအနှိမ်ဆုံးကိုအဲကုကေကတော့ဒီမှာ digital လေးနဲ့ပြတာပေါ့နော် digital လေးနဲ့ပြတခါတည်းမှတ်လိုက်ရုံပဲပေါ့တချို့ဆိုကွန်ပျူတာနဲ့တောင် ready made ပဲတခါတည်းကွန်ပျူတာနဲ့တောင်ရောက်သွားပြီထင်ပါတယ်ကျွန်တော်နိုင်ငံအဲ့ဒါချိမရှိတော့ကျွန်တော်မသိဘူးနော်အဲ့ဒါသိတယ်လို့ရှိရင်တော့ဆွေးနွေးလို့ရပါတယ်အရင်ကစ်ကတော့ဒါမျိုးလေးပြတယ်သာမိုမီတာနဲ့ပြပြီးတော့လက်နဲ့ကြည့်မျက်စိနဲ့ကြည့်ပြီးတော့စာအုပ်ကလေးတွေမှတ်အဲ့တော့ maximum minimum thermometer ဒါလေးလည်းကျွန်တော်တို့အတွက်အဲလိုပါတယ်။နောက်တစ်ခုကဒါကကြတော့ကျွန်တော်တို့စိုက်ပျိုးရေးအပင်နေမှာယောဂါတို့ပိုးတို့ကြတတ်တယ်ဗျ။ယောဂါကြတယ်ဆိုရင်ဘာကြောင့်ကြတော့ဆိုတော့အမြင့်ဆုံးအနှိမ့်ဆုံးအပူချိန်တည်ုံနေမှာဟုတ်တော့ပဲနဲ relative humidity ပေါ့နော်။ဟိုတခါတဲ့ဒီဟိုဆူထိုက်စားပေါ့နော်။အပြင်မှာဘောင်းဆိုဟိုကျွန်တော်တို့အာဖရိကမှာကျွန်တော်တငယ်ချင်းကဟိုအိုမန်တို့ဘာလို့ကတငယ်ချင်းရှိတယ်ငါတို့ကွာတယ်မင်း50 55ဒီဂရီဆယ်လ်စီယပ်စ်ဖြစ်တယ်တဲ့ငါတို့အာဖရိကတဲခံနိုင်ရရောဒါမဲ့ relative humidity ကမရှိသလောက်ပဲသူတို့ကဟိုအများနဲ့ချုပ်လို့အဲ့တော့သူတို့ကဒီအဝတ်ကြီးတွေနဲ့ဖုံးပြီးတော့တခါတည်းဟိုစောင်ကြီးတွေနဲ့အုပ်ပြီးတော့သူတို့ကနေလို့ရတယ်ကျွန်တော်တို့ရဲ့ပြဿနာကအဲ့ဒီဟိုလူကိုပြောတာနော်လူအပင်ငါတော့နောက်မှာပေါ့လူမှလည်းအဲ့ဒီ relative humidity များပြီဆိုနေရာထင်ရတာခင်ရလို့သိပါလေအဲ့ဆက်ဆက်နဲ့တခါတည်းနေရာထင်ရတာကိုနေရာဘလို့မြပြုတ်သွားတယ်ပဲလူကိုလीအဲ့လိုဖြစ်အပင်နေလဲအဲ့လိုပဲအဲ့လို RH ကိုကျွန်တော်တိုင်းမှာဒေါ်ရ dry wet bath thermometer လို့ခေါ်တယ်ဒီပုံလေးတွေပဲနောက်ပိုင်းလည်းရှိပါအဲ့ဒါမျိုးဆိုရင်ကျွန်တော်ကယောဂါကြနိုင်တယ်များသောဖြင့်ဟိုဒေါက်တာမော်မော်မြင့်ကျွန်တော်မိတ်ဆွေပေါ့နော်သူအာလူးနှောင်းပင်တာကြသူကဒါနဲ့လုပ်သွား relative humidity နဲ့အောင်ပါမှန်ကိုသွားလို့သွားတာဆိုရင်အဲ relative humidity RH 30ဆိုဘလောက် RH 55ဆိုဘလောက်ယောဂါကြာတော့ကအာလီဘလိုက်တော့လေးဘလိုက်တော့လေ RH နဲ့ဆိုတော့သူတီအိုရီယာလည်းရှိတယ်တီအိုရီယာရှိတယ်အဲ့ဒါကိုသူတည်တနာလုပ်ပြီးတာဒါမျိုးလေးတွေပေါ့ကျွန်တော်တို့အတွက်ကတော့စိုက်ပျိုးရေးသမားတွေအတွက်ကတော့ဒါလေးလိုပါတယ်နော်နောက်တစ်ခုကတော့ဒါတော့နေအောင်ကြီးတိုင်းတာပေါ့ကျွန်တော်တို့ကတော့ဓာတ်ရိုက်တော့ကျွန်တော်တို့တက်မလို့ကျွန်တော်ကတော့ solar energy ပေါ့solar radiation လို့ခေါ်တော့ဗောနော်အလင်းရောင်တိုင်းတဲ့ကရိယာလေးလို့ပါတယ်ကျွန်တော်တို့တော့အရင်တော့ lux meter လို့ခေါ်တယ် light meter လို့ခုတော့ပြောင်းခေါ်ပါတယ် energy နဲ့နောက်ဒါက sunshine ကိုပဲ record လုပ်တာ site view နဲ့တော့ဓာတ်ရိုက်ကြီးတော့မပတ်သက်တော့ဒါမဲ့ဒါလေးလဲ sunshine နေရောင်ကြီးဘယ်လောက်တိအောင် record ရှိသွားတယ်အပူချိန် maximum ဘယ်လောက်ရောက်သွားတယ်နောက်ဒါကအဲ့ဒီနေရောင်ကြီးထဲမှာ ultraviolet ပေါ့နော်အဲဟိုဟိုအနေရဖြစ်စင်နိုင်တဲ့ဟာတွေဘလောက်ပါတယ်ဘာညာဆိုပြီးတော့ဒီခစ်ကတော့လောက်ထီအောင်ဟိုဟိုတိုင်းနေတယ်ဆိုတော့လေဒါလေးတွေကိုလည်းဟိုကုဒုဒအနေနဲ့အမျိုးလေးတွေကိုစိုက်ပျိုးရေးမှုလေးကိုသတ်တယ်ပေါ့သုံးတက်ကျမလေးကောင်းပြီအဲ့ထဲမှာမှာက
ကျွန်တော်ပြန်ပြီးတော့ emphasize ပြန်လုပ်အောင်เนาะအဲဒီတိအောင် okay တယ်တော့ဒေါညွန်ယောင် okay ပါတယ်မှာเนาะ discuss လုပ်ချင်တယ်ဆိုပြောပါเนาะကျွန်တော်ဟိုတင်တာနည်းနည်းဟိုနိုင်ဝက်ပဲရှိပါသေးတယ်เนาะဟိုအဖြစ်နဲ့တနိုင်လောက်ကြာရန်အဆင်ပြေပါတယ်ဆရာဟေးကျေးဇူးပါကျေးဇူးပါเนาะဟုတ်ဟုတ်ပြီဆရာကုလားပြောငန်းတလေးမှာလဲဒီနေ့လေးနည်းနည်းလေးတိုက်ပြီးတော့နည်းနည်းအပြည့်ရော့ပါတယ်ဆရာအာမဆိုဒါတို့ကျွန်တော်အခုရန်ကုန်သားတွေလည်းရှိနေတယ်ဟိုဒေါညွန်ညွန်အောင်တို့ဦးစီသူတို့ရှိတယ်ဒေါ်ဒေါက်တာစုစုပြန်မန္တလေးဆိုတော့ကျွန်တော်နေပြည်တော်ကအခုလေတိုက်ဒီတိုက်တော့မိုးလေးအုပ်နေတော့နည်းနည်းတက်တာတော့တက်တာနေရတာလေဟုတ်ပါဘူးကျေးဇူးပါဟုတ်ကဲ့ဒါဆိုဆက်ပြောမယ်နော်ဆက်လိုက်မယ်ဟုတ်ပြီအဲ့တော့မိုးရေချိန်မှာကျွန်တော်ကမိုးရေချိန်ကပြောထားလက်မှတ်40ရွာတယ်မန္တလေးကတော့လက်မှတ်30ပဲရွာတယ်အဲမိထီလာကတော့လက်မှတ်35လက်မှတ်ရတယ်အဲ့ဒီတစ်ခုတည်းပေါ့ကျွန်တော်တို့စိုက်ပျိုးရေးသမားတွေကဘာသိစေချင်တော့ဆိုတော့အသူများနိုင်ငံကြတော့သူကနှင်းကြတာလည်းများတယ်ဗျဒါကြောင့်မလို့ကျွန်တော်တို့က rainfall တခုတည်းမဟုတ်ဘူးနှင်းကြတယ်ဟိုထူးထူးတော့ဟိုတမပိုင်းနိုင်ငံကြီးပေါ့နော်ယူရိုပတို့ဘာတို့မှာအားလုံးပေါင်းပြီးမှသူက precipitation လို့ခေါ်နှင်းကြတဲ့ဟာကိုလေဒီတာကောက်အဲကျွန်တော်နိုင်ငံကတော့နှင်းကြတာမရှိတော့ပါဘူးမရှိတော့တော့ကျွန်တော်တို့မိုးရေချိန်ပဲပြောပြီးတော့မှဒါဟုတ်အဲ့တော့ precipitation နဲ့ rainfall နဲ့မတူဘူးဆိုတာလေးပြောချင်တာနော်အဲ့တော့ precipitation ဆိုတာ rainfall plus ဟိုနှင်းပေါ့ snow ပေါ့နော်အဲဒါပါမှ precipitation ရှိသူများရေတွေကုန်ပြန်ကြတာဒီမှာဟိုမိုးသီးကျွေတာအစ precipitation ခေါ်တာနော်အဲ့တော့ကျွန်တော်တို့ကအဓိကသာမမီတာ main ကစိုက်ပျိုးရေးမှာတော့မိုးရေချိန်အဲ့တော့မိုးရေချိန်ကို total လက်မှတ်40ရွာတယ်လက်မှတ်20ရွာဒါအပြင်ကျွန်တော်သိစေချင်တာဘယ်ချိန်ရွာလဲ time and onset လို့ခေါ်တာပေါ့မိုးလေဝသ terminology တော့ onset လို့ခေါ်ကျွန်တော်တို့ဟိုမှာရေစင်းမှာဆိုပါဘူးအဲပြင်မနာဆိုရင်မေ9ရက်နေ့ဆိုရွာပြီအဲ့ရှင်းတော့တရက်နေ့ပတ်သက်ဖြစ်အခုနောက်ပိုင်းနည်းနည်းဆုတ်လာမေ15လောက်မှာရွာချင်တာတို့တစ်ခါလေမေ20တောင်မှာရွာတော့ဟိုချွင်းချက်တော့ရှိတာပေါ့နော်မနစ်ကတော့နည်းနည်းလေးစောသွားတယ်အဲ့တော့ပထမဆုံးရွာတဲ့မိုးရေချိန်ရေကြီးတယ်ဒီလိုကျွန်တော်တို့အညာတော့အဲ့ဒါတော်တော့ကိုပဲအရေးကြီးတယ်နှမ်းဆိုင်တဲ့တောင်သူတွေဒါတော့ဒီမှာလဲဟိုဘုသူတာတွေအများကြီးပါပါလိမ့်မယ်เนาะတခါလေးဟိုတကြံမိုးလို့ရွာတိုင်းကိုတခါလေးထရေးခံပြီးတခါလေးနှမ်းဆုံးရင်ဆုံးကြရဆိုပြီးတော့နှမ်းကျဲပြရတာရှိတယ်ဒီကောင်ဒီအဆိုတက်တာပထမမိုးများများသာရွာလိုက်ရင်အဲ့ဒီအဆိုတက်နဲ့နှမ်းမင်ပေါက်ပြီးတော့နောက်မိုးဆက်သွားတာမျိုးရှိတယ်မဟုတ်ဘဲနဲ့အဲနောက်မိုးမလိုက်တော့ဘူးဆိုရင်လဲနှမ်းမင်တွေသေသွားပြီးတခါပြန်ကျဲရတယ်လည်းရှိတယ်အဲဒါမျိုးတွေပေါ့နှမ်းတော့ဟိုအရင်ခေတ်ကတော့ကျွန်တော်တို့တော့ကြွေတလက်ချက်တခုပေါ့နော်အဲ့လို gambling crop လို့လည်းပြောတယ်ဒါပေမဲ့ခုနောက်ပိုင်းကျတော့ကျွန်တော်ဟိုတပည့်ပါပဲအဲ့ဒီဟိုဥက္ကမဝင်းဆိုတာအရင်တိုင်းချပေါ့ဆရာအဲပွင့်ဖြူဘက်မှာ sprinkler နဲ့ကိုပဲဒါကလည်းမိုးလူရွာပြီးတော့တောင်ချနေတယ်တောင်သူရှိနေပြီဆိုတော့ကျွန်တော်အားကြလိုက်တယ်ကျွန်တော်ခါမှတော့မမြင်ဘူးအဲ့ဒါသူပြောမှပဲသူကတော့တော်တော်တို့ကြောင့်ဒါထပါတော့အဲ့တော့မိုးရွစရွာတဲ့အချိန်သိစေချင်တယ်နောက်တစ်ခါရွာသွန်းနဲ့ရက်ကိုသိစေချင်အာဒီနေမှာဒါတော့မိုးလူသားဌာနမှာရှိတယ်ဗျရက်40ပဲရွာတယ်ခင်ဗျားတို့အကြမ်းမြင်ပြောချင်တာတော့မိုးရွာရက်ကရော့သွားအရင်တော့ရက်100ရွာတယ်ပြင်မနာမှာဆိုကြပါဦးရက်90ပဲရွာတော့တယ်အခုအရင်တော့ရက်40ပဲရွာတယ်တစ်နှစ်လုံးကိုပြောတာနော်365ရက်မှာရက်40ပဲရွာတယ်ဆိုမိုးရွာတဲ့ရက်ကိုလည်းသူတို့အမှတ်ထားဟို30ပဲရွာတော့တယ်35ရက်ပဲစသဖြင့်အဲ့ဒါလေးလို့တယ်နောက်တစ်ခါဘာလို့တော့ဆိုတော့ကြာမြင့်မှု duration ခေါ်တာပေါ့နော် distribution နဲ့ duration ပေါ့ distribution ဆိုတာတော့ဒီလိုဗျမိုးဦးကောင်းတာလားမိုးလေကောင်းတာလားမိုးနှောက်ကောင်းတာလား total ကတော့လက်မှတ်40တော့လက်မှတ်40ပဲဒီခါလေးမိုးဦးမှာလက်မှတ်20 30လောက်ရွာသွားပြီနောက်မိုးတွေမလိုက်တော့အဲ့ဒါကျွန်တော်တို့စိုက်ပျိုးသမားတွေဒုက္ခရောက်တော့တာမညီဘူးပေါ့ uneven ဖြစ်တာပေါ့နော်နောက်တစ်ခါအဲကြာမြင့်မှုဆိုတာဒီလိုလေမိုးရွာတာခါတလေညမှာရွာတာလားဒါလောက်တောင် specific ပေါ့နော်နေကင်းရွာတာလားမနဲ့အစောလေးရွာလိုက်တာလားစသဖြင့်ပေါ့ဥမာအဲစပားဆိုတာပန်းပွင့်တဲ့အချိန်မှာမိုးရွာရင်တိမ်ကြိုက်တော့ပန်းပွင့်နေကန်းနာတို့ဘာတို့ညာတို့အဲ့ဒီအချိန်လေးမှာမိုးကင်းတဲ့အချိန်လေးဖြစ်ရင်တော့ဘူကောင်းနေပေါ့ဒါတော့ flowering physiology ဟိုဇီဝကမ္မဘေဒသမားတွေကအဲ့လောက်ထိအောင်အသေးစိတ်လေးလာတာပေါ့နော်အဲကျွန်တော်တို့ကအဲ့လောက်ထိအောင်တော့မလိုက်နိုင်သေးဘူးပေါ့ဒါပေမဲ့ဘလို့ပဲပြောပြောပေါ့အဲ့ဒီအချိန်မှာနေပူရင်ကြိုက်တယ်အဲတိမ်ထူသွားပြီဆိုကြပါတော့တကယ်အဲ maximum tailoring ချိန်မှာတိမ်ထူသွားပြီဆိုရင်အဲမိုးရင်းမိုးစပါလို့ဟာမျိုးဆိုရင်ခင်ဗျာ solar radiation နဲ့ပြီးတော့ခင်ဗျာအစာချက်တာတွေညော့သွားတာတော့ဘာလို့ physiology ကလေအဲ့မှာ dry weight တွေဘာတွေညော့သွားတော့စသဖြင့်ပေါ့เนาะကျွန်တော်တို့လေ့လာခဲ့ရတာရှိပါတယ်ဒါပါတော့အဲ့ဒါကြောင့်မလို့မိုးရေချိန်ရဲ့
amount ye onset ke onset so sa ywa de chin ye ja myin ne chin ye naw blaw ja ja ywa ron chi ywa la la naw ywa la la so ro do mo ye chin ma ho ti bo lo ba lai no sai bi mo le u ta de naw de kha temperature bo a kuna lo bo jan lo ka mandali ne me myo so ba bo tu ga latitude ka do atu tu be taim kwa ho no latitude ka do atu tu be longitude ka le tha ba do mandali me myo ka do nen nen le da mae ba twa kwa ron so ro pin le ye bian ga a myin ga di pe 3000 a myin ne pe 4000 a ri bo ma kwa ti pi do temperature pjang kwa ro a ri bo sai tha pyo da le hla mandali naung chu we ma coffee ya be oh sorry me myon lu pyin lu naung chu we ma coffee sai lu ya be me aw ma coffee ya ma phit bian Oh, so Java, Sailuro Yagong Yama copy bench county. Dame Bienlu Lamacom, Damuli, Drakku, temperature D, Latitude ye, altitude, longitude ye, Naruka, Pinlebiani, Qua Webo. So Java Dubia, Siono, General, the Gawaya Messi, Yoruba, Sa, Coconut Bono, Ono Barufe. So Pinle Nanguja, San Nansura. Nanelli Wayne, Sailuro Yare. ဟိုအုံမီဖြစ်တယ်ဟိုပြင်မနာမှာလည်းဖြစ်တယ်မန္တလေးမှာလည်းဖြစ်တယ်ရန်ကုန်မှာလည်းဖြစ်တယ်သို့တော့ပင်လယ်နားအုံမင်လောက်တော့တိမ်ကောင်းတော့သူတို့ပြောတာအဲ့တော့ပင်လယ်ပြင်ကနေအကွာဝေးပေါ်မှာမူတည်ပြီးတော့စိုက်တဲ့တီးနိုင်ရဲ့အချက်ကလည်းပြောင်းသွားတယ်နောက်တစ်ခါကျွန်တော်တို့မိုးနဲ့နွေနဲ့ပေါ့ဒါတော့တိမ်ဖုံးတာပေါ့တိမ်ဖုံးတာတော့အပင်ကတော့မကြိုက်တာတော့အမှန်ပဲဒါပေမဲ့ကျွ
ဟုတ်ကဲ့ဒါတော့ကျွန်တော်တို့ဖီဇီယိုလော်ဂျီတမားတွေဇီဝကံပါတမားတွေအတွက်အရေးကြီးတာပေါ့နော်အဲ့ဒါတెంပရေချာဒုတိယအနေနဲ့အရေးကြီးပါတယ်နောက်ဆိုလာရီရှင်း ဒါကတော့ကျွန်တော်တို့ဖီဇီယိုလော်ဂျီတမားတွေဇီဝကံပါတမားတွေအတွက်အရေးကြီးတာပေါ့နော်အစာချက်ဖို့အတွက်နေရောင်ခြည်ရတဲ့ဟာကိုအပင်ရဲ့အကျွတ်တရားနေပြီးတော့မှအစာချက်ပါတယ်ဒါရုပ်ဒီအစာချက်ခြင်းဖိုတိုဆင်သစ်လို့ခေါ်ပါတယ်တစ်စင်တီမီတာပတ်လေအကျွတ်ပေါ့အကျွတ်တစ်စင်တီမီတာပတ်လေဒါမှမဟုတ်ဒီနေရောင်ခြည်ရရတဲ့ဒီမှာတမင်းနစ်ကို2ကယ်လိုရီပါစင်တီမီတာစကွဲပါမိနစ်ရတယ်ကယ်လို
ပါလို့ကြောစားရင်ဘယ်လောက်ရတယ်လူတယောက်ဟာကယ်လိုရီဝါမဝအောင်ထိမယ်ဆိုကယ်လိုရီဘယ်လောက်ပဲစားပါစသဖြင့်ဒါကိုကျန်းမာရေးဆရာဒေါက်တာမင်းသားညွန့်တို့ပါလို့ပြောမယ်ထင်ပါတယ်နော်ဒီသဘောတော့ရေးကြည့်တယ်အဲ့တော့အလင်းရောင်ကအဲ့ဒါရေးကြည့်တယ်အစာချက်ပို့ကျွန်တော်ခုနကလိုပေါ့နွေစပါးဘာကြောင့်ထွက်ပို့တော့ကျန်တာတွေထားတော့မြေဩစားလဲဒူဒူကျွေးတယ်အပင်ညာတညာကွာဝေးလဲစပေ့စင်းကပုံစံဒ
Australia ma would miare, talk a miare, condan shit and so one dan bum hectare so in dinner sable, ya de got dinner says we condan shit down loudy, eight down loudy, nine down loudy, twitters we didn't ya shit, didn't ne ya loudy, de gout, didn't ya loudy, stop. Janoning amaro, Mapina, Madinia, twitters or Mapina, Yazo, twit, India, Yam, Tabaro, you know, didn't ya, dear, neang as a lot of twitters or paludums or two up. Oh, they had the website, eh? Jano Osia. ကျွန်တော်ဆရာတွေနျူးဆောက်ဝေးတွေဘာမှာမေးကြည့်တဲ့ခါကျတော့သူကနေအောင်ကြည့်ရတာကျွန်တော်တို့လို့အောက်တိုဘာနိုဝင်ဘာနေဟုတ်ပြအကြာကြီးရအောက်ဆရာတို့ပြောင်းပြန်နော်ကျွန်တော်တို့ကမေဂျွန်ဆိုသူတို့ရှိမှာဝင်တာဖြစ်နေတယ်နိုဝင်ဘာဒီဇင်ဘာဇန်နဝါရီဖေဖော်ဝါရီတို့သူတို့ကတော့ဟိုဆာမာပေါ့နော်ဒါမဲ့ကျွန်တော်ပြောချင်တာအေးတက်တန်းကတရ 哎，所以来这都讲多啊，这卡嘞，不高那不呀，哦，古里亚嘛出的，吉巴嘛出的，所以来打呗，对吧？我家伊也不多，哦，吉吉巴尼嘛，中高呢，所以讲侬奶奶也中呢，不高那，对，哦，三妈嘛在打，哎嘛，你要去不一样的，好吧？那，哎，搿把雷鲁皮皮亚，打咯，雷鲁的嘛，边嘛把的，单位的，打不都电话面都叫侬电话搞电话来，那都已经阿不老把的，奥斯已经阿不老把的。 ကောင်းတယ်ဟုတ်ကျွန်တော်တို့လူကျင်တာကောင်းတယ်အောက်ဆိုက်ကောင်းတယ်အောက်ဆိုက်ဆိုအပင်အတွက်လူကျင်တာပြောတာဒါပေမဲ့အခုကောင်းတယ်အောက်ဆိုက်များတဲ့အတွက်ကြောင့် ဒီ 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 ကျွန်တော်တို့ဟို green house effect ဒါလေဟိုဖြစ်လာတယ်ပေါ့ဒီရေကက်တတာတုံးတာတို့ air con တုံးတာတို့စသဖြင့်ပေါ့နော်ဒါလေဟို effect တွေကတော့ကြောင်းမြန်ပေါ့နော်များများပါ
အပင်နေကြတော့မလှုပ်ချင်ဘူးဆိုတော့ကောင်းနေအောင်ဆက်ကိုစုပ်လိုက်တယ်ဒါကြောင့်မလို့တစ်ပင်ဆိုင်ပါလို့ပြောတယ်ကျွန်တော်ကိုကျော်စိုးကိုမေးထားတယ်ဟိုဒေါ်ညွန်ညွန်တို့တို့စုစုဝင်တို့တကယ်ရင်းတယ်သူမပြောဘူးသူအလုပ်များလို့လားမသိဆရာရဲကျွန်တော်သူပြောတယ်ဟောပြောဝဲမှာကျွန်တော်တို့ကကာဗွန်ရောင်းစားနေတာတစ်ပင်တစ်ပင်ဆိုရင်အဲကာဗွန်ဘယ်လောက်ရဥစည်းသူလုံးတို့တော့ပြောနိုင်မလားမသိနောက်ပိုင်းကျတော့အဲဒါကြောင့်မလို့အမကျွန်တော်တို့ကာဗွန်ကိုတစ်ပင်တစ်ပင်ဆိုင်မယ်ဆိုရင်ကာဗွန်ဘယ်လောက်ရမလဲအဲတော့ဝယ်တဲ့သူရှိတယ်ပြောပါတယ်ကျွန်တော်တို့ဒေါက်တာဆောင်းဝင်းလည်းမေးကြည့်တော့လေဒီပုံစံမျိုးနဲ့တစ်ပင်များများဆိုင်ပြီးတော့ရောင်းစားလို့ရရင်ပတ်စံဟိုများတော့ဖြစ်ရင်ဟိုပင်လယ်ကွေ့နိုင်ငံတွေရေနံပေါ်တဲ့နိုင်ငံတွေကပေးတယ်ပြောပါတယ်နော်အဲဒါမျိုးလေးတွေလည်းကျွန်တော်တို့ဘုသူတာရစေချင်ပါတယ်ဒါကြောင့်မလို့အလကားနေဆိုင်မယ်စားအဲ့ပတ်စံလည်းရမယ်အတစ်ပင်ဆိုင်ပြီးတော့စိမ့်ဆိုပြီးတော့ဟလာဟိုငိုးလေးကိုသာကောင်းပေါအောင်လည်းကျွန်တော်တို့တစ်ပင်ကလိုပါတယ်လို့ကျွန်တော်ပြောချင်ပါတယ်နောက်ကျွန်တော်ပြောတဲ့ဆိုထိုင်းစားအဲ့တော့ဆိုထိုင်းစားပါဝင်မှုနည်းတာများတာကိုကြည့်ပြီးမှဟိုမွားဖြစ်တယ်ယောဂါဖြစ်တယ်နော်ကျွန်တော်တို့ဟိုမလိုလားတဲ့ဟိုဖြက်ပိုးတွေပေါ့နော်ဖြက်ပိုးတွေဖြစ်တယ်အဲ့ဒီပုံမှာနည်းများအတွက်အလွန်ရေးကြည့်ပါတယ်နောက်တိန်ထူတတ်မှုနော်ဒါလည်းအပင်ကြီးသွားမှုတို့အတွက်လို့ပြောတာနည်းနည်းလေးပိတ်ပေးပါကြလို့အက်ဒမင်သမားတွေကအက်ဒမင်သမားကျွန်တော်နည်းနည်းလုပ်ပြီးပါကိုဟိုစတူတာတွေအက်ဒမင်ကပိတ်လို့ရတယ်နောက်လေးတိုက်နှုံးပေါ့ဟဲဒီဝင်းစပီကာညသောဖြစ်တော့မိုးခေါင်ကြီးရှားတွေမှာဒါတွေကတော့လက်တွေ့လုပ်တဲ့တွေပြီးပါတယ်ဝင်းဘရိတ်တွေလောက်ပါတယ်ဝင်းဘရိတ်တို့အခုကျွန်တော်တော့ဟိုဒေါ်တန်းတန်းစိန်ကြီးอ่ะဟိုကျွန်တော်အခု forest view လောက်ကိုရှိနေတယ်ဒီဒါကုန်းမဲ့မှာလေအဲ့တော့ဟိုဟို erosion အတွက်အဓိကတော့ wind break မဟုတ်ဘူး erosion အတွက်ကိုကျွန်တော် vertebra grass မှာထားတယ်ကျွန်တော်လည်းဟိုလက်တွေမလုပ်သေးဘူးအဲ့ဒါသူအပင်နေရလှမ်းပိုတယ်ပြောတယ်ကျွန်တော်နော်ထားပါတော့နော် wind break တွေရှိပါမယ်ကောင်းပြီအဲ့ကျွန်တော်နိုင်ငံအကြောင်းပေါ့ဒါ topic နော်အဲ့တော့အပူပိုင်းဒေသတွေမှာအထူးသဖြင့်တော့စကိုင်းမန္တလေးမကွေးပေါ့ဗျာကျွန်တော်တို့ဟိုဟိုကျွန်တော်တိုင်းပေါ့နော်မကွေးတိုင်းပါဝင်အခုချင်းဟာကိုဆူလာတယ်အဲဒါဒါကိုကျွန်တော်စာရန်တစ်ခုကနေပြီးတော့ကျွန်တော်ယူတာပါမိုးခေါင်လာတယ်မိုးခေါင်မများလာတယ်နောက်ကန်ယူရနေကြတော့ဘာဖြစ်တုံးဆိုတော့ climate change ကမုန်တိုင်းနေလေပွေတိုင်းနေလေပြင်းနေရေကြီးရေရှမ်းမှုတွေဖြစ်လာဟဲ့လားအခု1980တဗမာပြည်အတွက်ပြောတာနော်မိုးရွာရဲ့ဟာပြန်မြပေါ့ဗျာတနင်္ဂနွေလုံးပေါ့ဒါကတော့ဟို average ပေါ့နော်ကျွန်တော်တဝယ်လဲပါတယ်စစ်တွေလဲပါတယ်ညကြီးနားလဲပါတယ်အရင်တော့148ရက်ရှိတယ်1980အခုလက်ရှိ2020နောက်ပိုင်းပေါ့နော်ရက်120ပဲရှိတော့တယ်တနည်းအားဖြင့်တစ်လလောက်ပြောက်သွားပေါ့ငွေရရဟာပြန်ပြအဲ့တော့ခင်ဗျားတို့ဒေတာတွေမှာအတွက်ကြည့်ပြီးတော့ခင်ဗျားတို့ဒေတာစုစုပေါင်းမှဟလာဟို9ဘုံတစ်ဘုံလောက်ရော့သွားတဲ့သဘောဆိုတော့စုစုပေါင်းမှရက်40ပဲရွာတယ်ဆိုရင်ခင်ဗျားတို့35ရက်လောက်ပဲရွာတော့ဘို့ဘို့ဆိုးလာတဲ့သဘောပြချင်တာပါနော်ကောင်းပြီเออจนอนาทอกนําขอจ้ายาติวรุโกเนี่ยปัดเสร็จไปแล้วด่ารอนามจี้ป่ะอ่าด่าหว่าโหอินเทอร์เน็ตมาคောက်ชะไลน์โหติบาเลย CSC CSC ဆိုပြီးတော့ဇာယူသိန်းစုလဲပြောတယ်เนาะဇာယူသိန်းစုရဲ့ conservation agriculture တတ်တ်ပေါ့เนาะကျွန်တော်ပြောအဲ့တော့ยาติวรุเนี่ยသဟစာတာဖြစ်တဲ့ site view ရေးเนี่ยปัดเสร็จလို့ကျွန်တော်ပါဝင်ရှင်ထိန်းသိမ်းရေးมาပါဝင်ရှင်ထိန်းသိမ်းมาကျွန်တော်တို့ shoot down อ่ะနေပြီးတော့ဘယ်လိုတွေ့ဝိုက်ပြီးတော့ဖြစ်စီခြင်းတော့ဆိုတော့ဒီဝင်ငွေရေရှည်တိုးတက်အထူးသဖြင့် sustain ပေါ့ဝင်ငွေဒီနှစ်ကတော့ကျွန်တော်5သိန်းမြတ်တယ်တောင်သူတယောက်ဟာနောက်နှစ်လည်းအ ਨੇ ဆုံး5သိန်းပတ်ဝန်းကျင်လောက်မြတ်အောင်ဒီနှစ်တော့5သိန်းနောက်နှစ်ကကျတော့ကျွန်တော်ကုန်ကျစရိတ်တွေများသွားတယ်မြေဩဇာစရိတ်ကြီးတယ်4သိန်းပဲမြတ်တော့မယ်နောက်နှစ်ကျ3သိန်းပဲမြတ်တော့မယ်ဆိုရင်ဒါသဘာဝမကျတော့ဘူးအဲ့ဒါမျိုးနောက်တစ်ခါရာသီဥတုပြောင်းလဲမှုကိုခံနိုင်ရှိအောင်ဘယ်လိုလုပ်ခံနိုင်ရှိတဲ့အဲမျိုးတွေအဲဒါတော့ဟိုအပင်မွေးမြူတဲ့ပညာရှင်တွေနဲ့စိုက်မယ်ပေါ့နော်ဒါတွေလည်းစကားပြောမယ်နောက်တစ်ခါဖန်လုံးရင်ဓာတ်ငွေထုတ်လို့မှုကိုမျောလင့်နှုံးထားတဲ့ short ချနိုင်မယ်ဒါတော့ဟိုတစ်တော့ဆရာလေးကျွန်တော်အားလေးသွင်းလိုက်ပါဘုန်းခဏလေး short ချနိုင်တဲ့အဲအခွင့်အလမ်းတွေပေါ်ပထမအဲ့ဒါတော့ဆရာဦးရဲကောင်တို့ဦးစီသူလင်းတို့ဆွေးနွေးတဲ့အထက်မှာဒေါက်တာဆန်းဝင်းတို့ဆွေးနွေးတဲ့အထက်မှာကျွန်တော်တို့ပါနေမိထင်ပါတယ်နော်အဲဒီ၃ခုနဲ့ကျွန်တော်တို့ climate smart agriculture ကိုရာသီနဲ့သာသာတာဖြစ်တဲ့ site view ဖြစ်အောင်ကျွန်တော်တို့လုပ်နေเนาะကောင်းပြီအဲ့ထက်မှမှအလေးထားကောင်းကျွန်တော်တို့ငါးချက်ရှိအလေးထားကောင်းဒီရာသီဥတုဟောနဲ့လိုက်လျောညီထွေဖြစ်အောင်ပတ်ဝန်းကျင်ကိုတနည်းအားဖြင့်တွယ်ဝိုက်ပြီးတော့ပေါ့เนาะထိန်းသိမ်းမှုရအောင်ကျွန်တော်တို့တောင်သူတွေအတွက်လည်း site view သမားတွေအတွက်လည်းဝင်ငွေဟိုပုံမှန်ရအောင်ဝင်ငွေကောင်းအောင်ဆိုတာတည်းကျွန်တော်ကဘယ်လိုပြောချင်လို့ဆိုအမျက်ကိုပုံမှန်ထိမ့်ထားအောင်ဒီနှစ်70သိန်းမြတ်တယ်ဆိုရင်နောက်နှစ်လည်း70သိန်းမြတ်အောင်
who fluctuate pitta, the needle thing has a mede, the needle sangadi mede, no need at the mede, or a new pit, that none of my little biology. Genarua, Nanda gay going, Jin Kickabono, General Tony Tine Savi over here. ก็ซุจะบ่ตัวเต็งสิเราเนี่ยต่อไล่ได้ตัวนำนี่มากาวเนี่ยเกษามสิไอ้ดำยูมันผิดสิจิมจนเอาโหญิงพี่รอเนี่ยต้ายปุ๊มมาเม็ดเอาอย่าบ่อกวยอลีถากาวนี่เด้มาตรองตัวเราเมียสีลัวกูบลูนี้เนี่ยสีมันคันกวยมะเลยบ่ตาเมียสีลัวตะมาเสี่ยมาดิเปียวบีดาผิดไปเลยเนาะเสี่ยยีอุเต็งสุเต็งเนี่ยตะบาวะมาเป็ดวินจิมาเป็ดซีโร่เดลิชเปียวๆมินิมัลเดลิชเปียวๆเนาะตะบาวะวินจิมาเป็ด Saya biar dia seni, no, nama ni, no nama tu enggak, jangan lupa, siapa biar siri biang letek, izin luar jama ini biang lo, aku sama di tenda mana cuma ada suai kal, izin luar le jama bolu le dia, jangan lulu we, jama ang bolu lebih yang, izin luar sekarang biar ada kajar, oh, cuma di buat biar, tapi jangan luar ni biro, lulu tu, ini di luar biar si luar tu, lulu lulu we, ini di luar biang biro, jama ini biang kau lang, oh, lulu itu siapa yang jama ini โอ้เสียงว่าเสกุตุลูกบ่เนาะรีไซเคิลเปียงบลูลูกบ่นอกตะคู่อ่ะจารย์เราเลียดีนั่นเนี่ยปะเต็ดๆหาอะเย็นนูอ่ะตีนั่นเนี่ยดิเจนเนี่ยใส่แต่ตะคู่เด้ใส่แต่สู่แล้วซาจารย์เราก็ปองซี้เลียลูกบ่สู่ปองพี่รอดีมาจารย์เราอ่ะมวยมีเลยแท้จารย์เราดีอินทิเกรทีฟาร์มมิ่งสู่ฟาร์มมิ่งสู่ราดีจารย์เราใส่ยูดิคู่เดียวหมดก็เป็นเนี่ยมวยมีบาปาล่ะสภางามวยเมอ่าเจนเนี่ยเพเนี่ยเพเนี่ย ล่ะประโยชน์เนี่ยสัตว์ทะเพียงบ่เนาะเราก็จะรอโหปับปะเลยมางากันดูเหมือนสัตว์เนาะจนเราปุ้มมีดิป่าวเนาะแต่มีลิดิเนาะมีโอซาโหที่ป่าวเนี่ยเทิงเด้งหมู่ชอกอ๋อมีโอซาจังล่ะกาวนี่ถั่วเด้อดามีเด้งนี่ถั่วเด้อสัตว์ทะเพียงมันผิดอ๋อจนเราบลูลงเนาะสุดแล้วนี้สนเนี่ยมันเลชิบาเนาะนอกสงตะคูก็รอเยชีดิดา จันโอ้พี่เนี่ยเดี๋ยวสัตว์ที่มันจันโอ้เดินนั่งพูดเนี่ยตัวเลยจันโอ้เขาอยู่มีพี่เจมูจันโอ้ไปเลยส่วนมีนั่นพี่เลยจันโอ้ยิ่งชีดีดาวน์ลงเช่นเนี่ยอากูจันโอ้โอ้โนลิเชียร์ในบริการส่วนโรลล์เซโร่จันโอ้สัตว์ที่มีอันเต็มเนี่ยนั่นล่าเราดูชีดวายอยู่บ่เนาะจันโอ้สามนั่นเท่านั่นเซนเนี่ยจันโอ้ไฟวายเราก็สาไลท์อากูจันโอ้อีบีเดอร์เราอยู่บ่จันโอ้สัตว์ที่มีอันจันโอ้เทนจีจันโอ้ดามิวลีดีบ่ จะโน้ตเดินนั่งส่วนเลยมาใส่ยูยูเดินนั่งจะโน้ตมาเส้นเนี่ยปีตัววิเออเราจะโน้ตพอดีพิจารณาเลยเห็นไหมครับรู้มาเส้นตรงยาวเดินนั่งนั่งเลยชี้ยาวเตะยาวลูกผู้ลูกเมย์แต่เจนเนี่ยเนี่ยเดินนั่งปีตัวลูกเมย์ยาวแต่ว่าใส่ยูยูเนี่ยประเดี๋ยวเสียงลูกสัตว์เต็มที่ปูชัวร์เราจะป้าวเนี่ยทิ้งเดี๋ยวเลยเลยเว้ยจะโน้ตดีที่คู่เรื่องมันอยู่ประมาณดีลูกห้าเสียยาได้ตัวเองนับแต่ลูกห้าเสียบ โอ้เดี๋ยวนั้นเลยต้องเสียเงินห้าเสียจะเราไปเก่าเนี่ยอย่างไรอ่ะลิแล้วที่นับแต่ลูกห้าเสียอ่ะเขามีอะไรบุตรสี่ยมน้องไปดิเชียงมาเพื่อนว่ามีดิเจ็ดเดียร์ยังมามีดิเจ็ดเดียร์ส่วนเนี่ยมูรูด้วยจะมาไปจวนจวนไล่เล่าเรามาไปอย่างคนยามลาเล่าตัวเราอ่ะดิขาดไปดูตัวบีดูตัวบีส่วนเจ็ดตัวไปมันจะโน้ตส่วนเสียอุตส่าห์เว้นเนี่ยเราอุตส่าห์เว้นเนี่ยจะโน้ตเนี่ยดิกรูฟอร์สูบก่อนเนาะดินันเตตัวเดชิเมชีดิเดตัวดิลาเม
ကျွန်တော်ကိုငါးခုရှိပြောကြည့်အောင်နော်ကောင်းပြီအဲ့တော့ဒါကဟိုဆီယမားတို့တင်သွားမဲ့ထင်ပါတယ်အဲ့တော့မြေကြီးကတော့အရေးကြီးဆုံးဖြစ်အဲ့တော့မြေကြီးမျိုးစားတွေခွဲခြားတာသူတို့ပြောသွားမယ်တဲပါတယ်နှုံးပါတယ်ရှင်စည်းပါတယ်ဟလာမြေဇွေးတွေပါတယ်နောက်တကမြေကြီးတွေမှာလဲဆွားရိတ်မိုက်ခရိုတွေရှိတယ်တက်ရှိတဲ့ဘွားတွေအဲ့တော့မမြင်ရတဲ့ဟာတီကောင်ကြီးလည်းရှိတယ်မြင်ရတဲ့ဟာဒါတွေအားလ
expert ဖြစ်နေ။နောက်တစ်ခါကျွန်တော်တို့nitrogen ကနေ nitrate ကိုပြောင်းပြီးတာဆက်သဖြင့် nitrate ကနေ nitrate ကိုပြောင်းပြီးတာ ammonium ကိုပြောင်းပြီးတဲ့ဆက်တွေဒီ bacteria တွေပါတယ်ဒီအကြောင်းတွေလည်းဆရာမတော်စုစုဝင်သင်မယ်ထင်ပါတယ်။အဲ့ဒါမျိုးလေးတွေလည်းသိဖို့လိုတယ်။ဒီမြေကြီးကောင်းနေမှခုနပြောလို့ကျွန်တော်တို့မြေစည်းလွားကိုကောင်းအောင်ထိမ့်သိမ့်နိုင်မှတဘာဝပါဝင်ရင်ထိမ့်သိမ့်စောင့်ကြောက်ရေးအခုကျွန်တော်တို့တင်နန်းကြီးရဲ့ခေါင်းစဉ်ဖြစ်တဲ့ environmental conservation ကျွန်တော်တို့မှာ environment conservation မှာကျွန်တော်တို့စိုက်ပျိုးရေးသမားတွေကြတော့ soil conservation ဆိုတာမြေစည်းလွားကိုဟိုကာကွယ်တဲ့ဟိုဘာသာရပ်တသက်ရှိတယ်နောက် water conservation ရေတွေကိုထိမ့်သိမ့်အောင်ညာဆိုလဲအာလဲကျွန်တော်တို့ဟလာရေကန်လေးတွေတိတိလေးတွေဖောက်ပြီးတော့ရေနေအောင်နေတာအဆက်သဖြင့်ဒါလဲ conservation အဲ့ဒီ conservation မှာတစ်တော့မှာလဲဒါမျိုးလေးတွေရှိလိမ့်မယ်တစ်ပင်
the dory, the la, Pingrubini, Piamodwang, conservation looked at, who the race and Piamodwang, that people, no conservation looked at. So the Yarima Atika, Yia, Atika Jare, Naruka, Daru City, though. Buddha say done, Buddha say done, even Tammy was a done at which a bounda city, sooner a bounda seal, Toro Suni, he heard that the Piacido of Mizilo, Piacian, General, Belu Tamele, Sure, Mizilo. The climate smart agriculture, a pine of my dip or gajibo, it's your management, a sheep of a day. Now, the magnet Tarasia, you think so? Oh, the yet did it, or your be dobby so raw, then another TV that came at Marin, no? The Mizilo, Duaro, Pio Dora, video by Negupia, no? Zero delays, Labiore, Nezo, don't change from Mesa, the J Meton. Dolomaton memo. Udo zero delisto. The Chuniari do Yavi, the Chuniari Lemaya divia. Daro, Genoaro, Zuji, a zero delish leba, loba, da genoe, passen a bossiba, Mabiolu, Dodo, minimum delish, Gogeno Piochen. Carre, Teddy Crana, Tobi, or Tony Crana, without a general ring arrow, Tedesa Tobi in Tonasa, Tevaro, Ton Liza do, La Hubet, Levaro, Di Bellevaro, Biomesa, DJ Tat Joa. Tome, Naruka, General Jijidaga, marching. Yepondina, Gaba crop, no? Gaba crop is site javo, to the notion of Ben Yu Yin Wen Penny. Site javo, Genoa, the conservation, Gachma Pyochen, Ben Yu Yin Wen. Ben Yu Yin Wen, Mama Genoa, Tina, Ben Yu Yin Wen, Yberu, Calaberu, Maberu, Bedi Zainu, Shidalo, Noasa Bedi, Genopubiava, no? Eria. Nearly attention, my opinion, the general, Nanga Maturahi, the forest ligumbo, Pasha ligumbo, no, Noasa, Peri, Lobido, Naruka, or Rababini, my true project Kushi, the general Ujiso, or Lechalit, La Pinua, General Patara, Kava crop beside you, the current payment, Giri, your Giri poem, you, not your dear sweet, you, and Pietwara. Now, General Lopin, a good old lonely baby, Beka, General Missouri. เดี๋ยวลงนี่ก็สบายอยู่จนเราไม่ใส่ดอกเบี้ยกูมีโอซาชาลูกเบี้ยมีโอซาเจี๊ยจิรู้จนเราเป๊ะแท้ใส่เบี้ยอดิก็ไอ้เบี้ยบางตัวพรีเมียมอยู่อลุปูเบี้ยตีนน่ะแห่จะใส่ปูล่ะทุกทีเนาะไนโตรเจนกูพั่นไปเลยเป็นมิวหน่วยเป็นๆจนเรากูคิดก็รอซีเลียวิงวีเลก็เนี่ยเบดิซิงมาเป๊ะบ่เปียเฮ็ดอะไรกูแท้ใส่ชิ้นอะเพียงแห่จะใส่ครอปโรเตชั่นสว่าดีลูกเนาะโอ โมโนครอปดับเบิลครอปอ่าดาวไซด์วีดมาเรียร์ตีบาเลยเนาะล่ะมูรินสภาไซด์เดออัลดูวามาจันโรว่าน่าไซด์เดอบีมูจูเป็ดดิซิงไซด์เดอแต่เนี่ยนับนี่จะมูรินโอนับนี่จะขับยังไซด์ยังอะไรครอปโรเตชั่นโมครอปโรเตชั่นสุรากะต้องเนี่ยเราต้องมูรินเนี่ยเรากูแคลนดาร์ลูกคอร์เรตีนันโอสยามบงจันสวยบีโรตีนี่การอสภามูไซด์บี หน่วยมาหน้าใสแล้วแม้มูรินจ่ายสภาษาไอ้เนี่ยมาภาษาแต่คัดลีมีละทําเฟลูลูกพอเลยจนรู้พอแล้วดุญญาไหนกันมาแล้วเอลูลูกจนเอาแบลนซ์ลงไปกูก้าวเนี่ยเปียเอาแบลนซ์ราวบ่ยาซะบ่ยายามีดีมาซุยเนาะอดีนี่ก็รอเนี่ยเปียงมูใส่ดิอุทุนเปียงมูก็สู้เราเปียงมูก็มีจีรวาดิป่ะเปียงมูบีเนาะติยาเรขะเหมียรู้มีละทาอูอูจ่อยีโหตลอดขอเปียวไว้ลงเนาะเปียวขะเหมียรู้บ่ยามีจีเลยเนเนบ่ว่าอนาบีจะบ่อู ยีเลลูลูเวอันตุลูเลปานนี่บีบยาอนาอยู่มาเพิ่นแหละกะละทางนี้นี่มาเลยเปละกะละทางนี้เนี่ยหนีย่าสิองค์สัตว์เพิ่นบ่เนาะเอ้อครอปโรเตชั่นมาเอริบูนันอยู่บ่เอ้อหนักหนีจีอนาบียาเมนะกะเปมิวยีนวนเทียเมนาวอเม็ดมาตุเรอเม็ดอเน็ดเนาะเนเนเซนาเนติ่งๆเซนาเนมาตุเรอเปนนี่จ้อถั่วเมนะกะอูซาตีนานี่คุณน่ะบอกได้อาลูรุจันเราว่าเปนอูรุเนาะกะซุนอูรุสัตว์ทะเพิ่นเทไลยินตัวมีจีตัว ว่าไหนเนี่ยหามิวบ่เปียดามิวลีดิโอไนโตรเจนฟอสฟอรัสโพแทสเซียมลุอัจฉะเลกวาบวาเรหามิวลีดิโอเทไปจีนอะเพียงดีกว่าตะภาวะปุ้งจิมาเป็ดใส่ปุ๋ยกูจนเราว่าลุไปไหนเนี่ยจนเนี่ยดีมาจนเสเจ็บเนาะเสเจ็บกูเนเนลิบโยเจนถ้าจนเราว่าเสเจ็บจองโอเต็มไปเลยถ้าจนเรารุ่นไหนงานอะปูใบเนี่ยปัดเด็ดทรอปิกัลกราสบ่ มีอันหนึ่งอันเราอีบังมีอะไรสิเอ็มอ่ะเนี่ยมาคุณรู้ได้ไหมมีอะไรสิอะไรเบียบเบียวนี่เด้อนาบียาอะไรล่ะเอลิเฟนกราสลูเลคอร์เรนาบียาลูเลบเบียวเบียวนี่เป็นนิสิตันบัดบุรีมั้งโอ้
protein yang tu crude protein tu jorak buat. Nuah dua lu. Tuto, edi dia sign. Mianu, nana u mianu jei suram yo. Aw macam ni, Mombasa ru, naruka, Perlatu ru, jono macam mian dia, mian aishi. Jono aku pasian ini ne wangku juga aroli. Edi mian dia, udah jono leh dina tanah macam mian. Semu lau cini babi, semu makau tu, saya kain taro. Oh, mewi malay, cini babi. Elo, oh mian dia mana, mian jani dia mungkin ne, mian dia ni saya biro, wen biro. Jono agroforestry aro, arai lau ni dia. Di mesi luar bu, kaum bu, nak jangan jam eh, pe dia muri, central, jangan orang yang mana, oh, mian mian saya pulu di deh, saya dua true, nak kerja ro jangan ro, oh, niat dia macam ni deh, jangan ro, awam menyuruh baru, dia muri bo, no, berawu beranyu, raga, oh, niat ni pada deh hat, dia muri deh, saya bilam, kru protein lu kore, protein a, di nuaga, di Mianne, pene, yosala yang kau pen, nuama, mianma, saya kain nunde, nere hamju pan, pea, tung saya kain nuno, tung salau tu video, takar nuanu cutaru, atat cutaru, ya tua, jenuh tua, lama ya. Nau tati aje, na swai bibi, jenuh tua, jenuh minimum daily slow kore, wenje mabiat, cai da bibi, nama tung cepi de, recycle pialu sijen. Organik sumber itu, tu mian yang amaro, amai go down, legal kelar, rasa usir tu lenten apa amlam di, no, jenaroh, bios, jenaroh ceton ni kono, ceton biu kono, jenaroh wah kopido kono baru niu jang dong sumber si le so ni, tata, amai kata tata tar, cuci ika tata tar, now balau tiang tu, nengah ni mah, dijalan so, pan belain dah. Biar beli ni bono, biar beli ni baru, ya beli ni baru. Beli apa sih tu? Wah, bunga tetap sih. Beli anjukala barang tetap sih. Alat yang kuat ada, kekan dua jibo, no? Jangan lu malu naik mau. Lah, mai su, mai caw, cuci a, ala plastik a kat tidan, segu dalam, segu mama, segu apa sih dia, segu atu sih dia, atu karton ni barang ni, jatuh bau ni barang tu, tidan kuat ada. Oh, yang lu, yang lu kumyang. Pima tercuali matu recycle yang lu, jam ni ada orang nepat dulu ispat pun, neng dekai gua kebama top pun di tengah lor. Erari lebih gua mah dia suisu ni, biasa dia dia, dia doa ujono using mana gua project kulong ini. Lepas ni rosia ada huaria suisu dia macam siapa tu, juklil lu hamil suisu, payang bah ni lu macam suisu, juklil lu lu miah lor. Erari suisu gua Parisia lu, Akisia lu, Yamla, erari suisu suisu orang lu mula jono luar lor. Saya beli demari, mesti luar demari ada. Mesti lu je nak, mesti lu je nak tu ya, suruh lu je nak kajar. Yang teh yang akan kau ni. Nampaknya, cuba dia siwa kau, minum sih mikro. Tu bina, jenaga pema. Dan jenaga lu melum naik dulu. Jenaga tomo modan lu di saya itu ali. Joro rice ubi yang lu kore, ah, pet dia bo, no. Nitrogen lu pambi de, ubi lu pambi de. Bagaimana panir apa? Dato, noju piang lu. Ini mah jenaga. Bahrizubian, rizubian ni, apa yang kalau bema jarah rizubian ni, ma bema jarah rizubian ni macam tu, macam tu loh. Jono sejep beh soin, sejep beh tu tidak rizubian cik. Cemaru mihau le, yang Australia project ka arali di balar, jatuh aro. Hari rizubian ni, mihalai tu. Jono tenengan luma, masih usulah tabor. No Thailand, no Laos, no Vietnam, no Cambodia luma, forest. Rizobian ni, forest crop rizobian ni, lihat ni, amnya aichi ni dek cima. Jangan ruah, pelubuh amno, madi dala, macam lagi dalam dia, no, awareness macam kita, jangan ruah tawon boleh, saya beli tu mari tawon boleh, no, tamu liri low, biro ma, mizui di piao, microbe di mianya, mizui dia macam jauh, lupa, lupa re, dama mizui dua iya, piang biro jamalame, no, bawa ni ulah tenggelam di dapet tawame. Tahu bawa ni enteng ni ni kau seni, jangan biar. Eh, nak labi. Jangan lah. Saya biar ini kuda malu ko. Saya biar ini mui ini panggulu. Eh, panggulu mah, ah, mah sebangah boh. Di bawah masuk ini tetoan ni, tetapi ni, alah jangan lah tu mui dah boh, tu sik boh ya. Sekarang jangan lah buat orang ni naik tu surah. Dua sik ni patut lo ispat pa, no? Di sini ada roli kulo ni. Ah, jangan lah saya biar ini mana, orang tinggal dulu ni jangan lah dua lo. Eh, lo, jangan lah kalau India tu harap ya, dari arah dah budu dah boh. Terus aro KBG lu korang, KBG suatu extension lu, no, no, tahun tu, wah, mah, mewah ni, lau ni ni sih, mewah ni, jauh kuat,
เออจี้หว่าอุสุไรสิတော့ตัวบาสิลงสรเอริมาวินมวยเลดิยุมมาไปไซมวยเลดิยุมมาเซมูลียาเลดิยุมมาเวเซเมียงเลดิยุมมาเวงามวยดาเลดิยุมมาเวตะยงเนมาเวสิတော့วันสต็อปซะเวสรเอริมาญีสีลวาลาไตเนญูสีลาเวเดเอรอตองดูรีลาจนเราดิกองนี้ญาเมนูงาญาวูเมนูงาปะเมสรเอจนเสียยะดอกเตอร์เมตาสรเสียยะขอตัวยูเดเลียนี่เปียวเซมัยลงเวสรุจนะ တောင်သူတွေကလက်တွေ့မျိုးစီလွားတဲ့စံတန်နေတယ်အခုလိုကျွန်တော်တို့တော့မြေသုံးချာရီဌာနကတော့တိုင်းနဲ့ပြည်နယ်တွေမှာရှိနေတယ်ပေါ့နော်ကျွန်တော်လည်းအခုဟိုတက်တော်နဲ့ပတ်သက်တဲ့ဟိုအခွဲကဟိုဆိုင်နယ်လစ်စစ်စစ်လို့ဒါလေးတွေစစ်စစ်ဖို့လို့မယ်နောက်မြေဩဇာတွေဆေးရမယ်နောက်ဒေါက်တာတန်းတန်းစိန်တို့ပြောနေတဲ့ organic ဟိုရှော့တော့ပြီးတော့တဘာဝမျိုးစားဈေးကြီးတာနဲ့အကြိုက်ပါပဲเนาะတဘာဝမျိုးစားဟိုကျွန်တော်နောက်ချီနောက်ချီတော့ပို့တွေပါလို့တို့သိလားနွားပြန်မွေးရမယ်နွားပြန်မွေးမှာရအခုကဆက်မှုလေးရောက်သွားတဲ့ခါတော့နွားကမမွေးတော့ဘူးမွေးတော့ကျွန်တော်အခုဟိုမင်းတရားတို့ဘာတို့မှာကျွန်တော် project လုပ်မယ်ဆိုပြီးစာပေးကောက်ကြတာပေါ့เนาะနွားတွေကုန်းနေပြီတဲ့မရှိတော့ဘူးတဲ့အဲ့ဒီမြို့နယ်မှာသူပြောပြလို့လေအဲ့ဟာနွားပြန်မွေးမှာရမယ်ပေါ့အခုအထွန်ဆက် เนี่ยมานัวอสาทุเมสุเทเลยทุรุยะเมไอ้นี่นัวมวยล่ะเมจ้วยมวยล่ะเมใส่มวยล่ะเมส่วนยีออซาเลยเปลี่ยนยောက်ล่ะป่ะมวยนี่นอกชีเววุกูเวแค่นี่ล่ะเปาะป่ะได้ไอ้ตะเวยะหลูนี่นอกชีเวลุไม่อยากอูเลยจนเรามาไม่ใช่อูเลยหาปะตนาเวโหลจนาจนเราอูเสียจีดาซีเน่ดาเลยดีนอกชีโหเปลี่ยนพี่รอหัวเรโหเปลี่ยนแท้จันดาป่ะเนาะอืมหุบพี่นอกซ้องตะคู่ก็รอดาก็เยชี ติดตั้งเนี่ยไซบิโอโทโลโมก็ဖြစ်စီနေတာဆိုင်ဆက်စတိနေဘယ်ကော့ပိုရေးရှင်းမှာတော့ဆရာယူသိန်းစုတင်တဲ့ဟိုဟာပေါ့เนาะ system of rice investigation ပေါ့ intensification ခေါ်မှာတယ်ဟုတ်တယ်SRI ဆိုတာဟိုစွားမြင့်ပေါ့เนาะဟိုဆယ်လက်မှာပတ်လဲလောက်တပင်နဲ့စိုက်ပြီးတော့ပင်ပွားကိုအများကြီးရအောင်ယူလိုက်တယ်အဲသူနမူနာတွေနဲ့ပြထားတာအဲကျွန်တော်ဟို reference ဆရာတော့ကျွန်တော်ပေးပါမယ်အဲ့ဒီစာအုပ်ထဲမှာသူ့တပ်ပုံတွေရယ်ဆရာယူသိန်းစုရဲ့တပ်ပုံနောက် multiple cropping ตีนันอเมซงไซต์ป่ะตะမျိုးเดไม่ไซต์ป่ะเนี่ยนาวตีนันติดต่ออะอะยีจีป่ะนะตีนันเนี่ยติดต่อเนี่ยกูติดต่อก็ตัดๆตีนันตัดๆม้วยมวยอ่ะตัดๆเราเรามาอะหลุผิดนี่ไปแล้วเตียงเนี่ยเตียงเนี่ยไม่ติดหรอกกูดร.ซาวเว้นเนี่ยเราเนี่ยก็ต้วยฉาเลยตีนันเนี่ยติดต่อย่อไซต์ป่ะนาวตองซองนี่มา สโลปิงแลนด์อกริกัลเจอร์สโลปิงอกริกัลเจอร์แลนด์เทคโนโลยีเอ้ดาตองซองนี้สนิทกับคอนโทรลนี่เนี่ยบลูไซต์ป่ะ ดาวดาซาวเว่นก็ดูไลคเจอร์ไปนี่บาดเนาะนาวโกเอ็มมาตองตูรี่เอ็มมาดาก็ยังไงเนี่ยลุกนี่จ้ะโฮมการ์เดนลุกป่ะโกเอ็มมาอะตะเย่เป็นแล้วไส้ป่ะอ๋อเป็นแล้วชื่อเดวาเล่ไส้เดอ่านอกก็งะเปียวแล้วชื่อเดอะมิวลีดิเอ่อขยันจินดีเล่แล้วชื่อเดงะยุบโหกะโลเป็นลีดิเป็นแล้วชื่อเดสะทะเพิงกูจนเราไอ้มาสุละอกงสุอะมิวลีดิอสงยะออกไส้พี่รอโหตะเนียเพิงโกเอ็มกูสุไส้ฉะบ่เปียปูตะซีโลบ่าวเลยไม่ต้องบ่เนาะ နောက်ဆုံးတစ်ခုကတော့ဒါကတော့ဟိုအပင်မွေးယူတဲ့ပညာရှင်ဟိုတောင်သူကတော့လုပ်လို့မရဘူးပေါ့ဗျအပင်မွေးယူတဲ့ပညာရှင်နေရေငတ်တယ်ဆိုရင်မိုးခေါင်တယ်ဆိုရင်ရေငတ်တဲ့တန်ခံနိုင်အောင်နောက်တစ်ခါရေဝတ်တဲ့တန်ခံနိုင်အောင်နောက်တစ်ခါစားငန်တဲ့တန်ခံနိုင်အောင်ထပ်သဖြင့်အမ်မြူတွေလောက်ပြီးတော့တောင်ဟိုကပင်လယ်နားဆိုရင်အဲ့ဒီမျိုးတွေကတော့စိုက်ပျိုးသူတည်တနာကတော့အများကြီးပုံမှန်ယောဂန်
also virus ro muta si ne paung ta si ne muta si virus ta si ne tat lu mya chano covid lu be li covid ka le de kai nan jaro khan nei shin khan nei lu shi ma booster ro ba ro hla di vaccine thoe le so da de ni ya virus chet bi da be chano ro ko khan na ko de ai di poun san myu be pedicine ga so de mosaic yellow mosaic bo no ai ya o ya o khan nei o lou bi ni khan ya ro ye lou ngan ni ga sustainable ba phit me naw song ga ro da ro chano climate change but the low climate smart agriculture but the low body yeet on the share doctor new shoe to see how we met him and so you did it with a ufret thing be well on on the wire see how ufret thing what and yes yeah not say you in a but the oh yeah oh listen as a lot on you are who was it you know when you might see it now see you when she they do have a mock how to back and you know do all this I see at the outdoor you don't know you know sagita gas I did it to sagita machibare well who lay at it mark now to who are all general now song thuk da da ro dr myin taung lo wa ni byo sa uk ka ho ho chano lo climate smart agriculture so byo chano lo sai byi tek do ma ho fa1 ni byo wa paw
Sandali la lupi. Meaning out of San Obia, take the Rima, Sandal Washington, and a Sandali Maluba, I brought in it. Let's stress out of Malurish. Website of Malashiba, ye, if you mean Maluda, Yakala, and Yare. No, say, I do not like Leonie to those. General Camaro, she would laugh out, no, the Walidi. Now, Eshin eight gun in Bidoma, and I say, Ubon, they know look at it. Yadilu Bianamuchin, and out of Malu Yita, Vienna, Jump, Chenine, South Lady Shibare. Now, Daro. So spoke in Danama Yakel, free beer, free download, download Luluya. Now, Nyama Climate Smart Agriculture Strategies of Bureau, General Natown Sangaloga, Doctor Dintoto, whom Yenadum Wagat and Emma General Poe Nepawa, Emma Sau, over strategies of Bia Sau, Chosalinia Nashida, download Luluya. General Shimalashide, Kenru, or textbook Ninele Shide. No, the Riyadom, textbook Solo, Zell Library, so Bureau, who, as you know, Jet Warabia, Jet or Gupian Yala. ပြန်ရလာတော့ကျွန်တော်တို့နည်းနည်းလေးဒိုနေရှင်းလေးပါလေးပေးပြီးတော့ရတော့တနည်းတနည်းကိုစာအုပ်ပေါင်း10ဥလောက်ကတော့တောင်းလို့ရရအီးလိုက်ပြီးနည်းနည်းကျွန်တော်တို့ရည်စင်းစိုက်ပျိုးတက်ကူလိုက်ပြီးမှာတော့ကျွန်တော်အပတ်စဉ်နှစ်ပတ်တစ်ခါလောက်ပတ်လှူနေပါတယ်အဲ့ဒါလေးတွေကဒီဂျစ်တယ်အနေနဲ့ကျွန်တော်တို့လေဇက်လိုက်ပြီးဆိုပြီးရိုက်ထည့်လိုက်ပြီးတော့ကုလူချင်းနဲ့ကွန်ဆာဗေးရှင်းဟဲ့လ
ဟိုဘူးဒူတာအနေနဲ့ဟိုပညာဖြန့်ဝေပေးတယ်ကျွန်တော်ပြောလိုပါတယ်။နောက်ပြီးအဲ့ဒါဆိုရင်တော့ ဒီအလေးကိုကျွန်တော်မြှုပ်လိုက်တာနန်ဒီဖက်ထရနီဟုတ်ပြီအဲ့ဒါဆိုရင်လက်ကလေးထောင်မီမင်းမလားဘယ်လိုမင်းမလို့မိပါဦးသင်္နန်းဆရာတွေပါဝင်30ကျွန်တော်ပါဝင် 30 ကိုအောင်စော်ထွေးရစမယ်ကောင်စော်ထွေးကိုအာမြုတ်လုပ်လိုက်ပြီးတော့ဆရာစောဲမှုဟုတ်ပါဘူးဟုတ်ပါဘူးဆရာမင်္ဂလာပါခင်ဗျာဟုတ်ပါဘူးဟုတ်ကြောက်ပါခင်ဗျာဟုတ်ကျွန်တော်ပြောချင်တာတော့ဆရာကြီးဟိုပါပေါ့ကျွန်တော်ကဟိုဆရာဝေးဖို့ကိုနဲ့ဆရာဟိုဆွားမြင့်မျိုးစီမံကိန်းလေးလုပ်ခဲ့ဘူးပါတယ်ခင်ဗျာအော်ဟုတ်အဲ့မှာကျွန်တော်တို့ကဗာခြေလဲဆိုတော့ကာဗွန်ခရက်ဒစ်ရ
Pasang yang mau kau mian dua carbon credit dia mah sisa jaga ini orang dulu aja ubiyo cenderu nengah nasi jaga ini ada apa punya. Oh. Enaga dua cenderu apa baru biar leh suruh cenderu si mah tin ini tungsuan ni deh mah juari u tin tungsuan u cuaca si cina punya. Aiy mah cenderu mibu ga cenderu tungai deh mibu ga tin tungna kai mihai tungai leh suruh cenderu a tungjang lang ni. จะอู้จะเดือดรู้ป่ะเออเขาบีจะช่องดูมีบุเออเพื่อนเพื่อนเอาบีน่าเลยเอาเด็กเนี่ยอะไรกันอ๋อไอ้มาจันนรุในงานด้วยการวงเครดิตแชร์ริงยาไรบาร์เลยสิฮะอ๋อภาษาโนมยาวูดามะว่าบ่ภาษาภาษามียาบีมาจันนรุโปรเจกต์เราได้ตูดีด้วยจันนรุอ่ะโอ้ตูดูในงานนี่มาจันนรุกูจีสั่งหาซีมาอุดังซีมังเก่งลุงอยู่ไอ้ลุงเลยเราบีบาร์เลยเนี่ยไอ้ผมมียาดีเลยเนี่ยพี่จันนรุมียาจาริสจุ๊กู การีรู้คอมพิวเตอร์ที่ชาวบ้านไปทำเลยไอ้โปรเจกต์ก็เอาเนี่ยแล้วตัวบาลเลสุรอสิฮะสมุนไพรงานนี้อ่ะบอกตัวหนึ่งงานมาสมุนไพรหัวเล็กดำยาเล็กมาตัวหนึ่งงานมาช่อช้าหนึ่งในการวงเครดิตกูจะนู้นหนึ่งงานมาช่อช้าแล้วแบบเนี้ยไอ้มาจะนู้นสิมาไอ้ลุงมีเล็กเดียวสุดเลยตัวรู้การวงเครดิตช่อช้าเด็กทุกคนเนี่ยตัวรู้หนึ่งงานมาเคลมเล็กเหมือนสุดเลยฮามิวไอ้ลุงมีจะนู้นหนึ่งงานมาเล็กบินนี่เดตาร์กาลีสิเดจ้าวเชอร์ริง
Wali, oh, jono ai ucho sosia dila, usi dulu niat dila. Elu niu, ma depan, depan segala itu jauh ma dollar lisan lah, dollar tungsi lah mudi. Elu niu liri u ma kata lu hamu, sorry Arabia lu hamu ani biro, oh, laroji mana, laji biro tu, elu lu dek jore. Elu niu, hudu dasi lah, jono le mesti lu mira tu siap diam lah. Jane, oh, lu dia dim lah mudi. U gua orang jodoh biro tu lu po. Apin segala kian biro, jono pasang ya nai lah. ติดแล้วเนาะแกถ้าว่าดากาบนเนี่ยประเด็นเดียวจนเราคอนเซอร์เวชั่นลงมาส่วนใหญ่กูน่ารู้ป่ะโอ้กูน่าคลีมาลีดีลูกว่าเลยสวอปน็อตช็อปอะไรไอ้ยี่ห้องนี้อยู่ละแกป่ะติดเบี้ยไหมสรุปห้องกูมาเราเวสมาพิเศษจริงมั้งป่ะมาเราตัวเบี้ยบีโร่ตรงนี้เนี่ยจะบอกว่าเดี๋ยวไอ้ยี่ห้องอะไรโอ้จันรู้ก็ต้องน่าสนใจกูว่าน่าสนใจเนาะ degradable บ่เนาะสวยตัวไหนมาได้ตัวรอลี่แต่แม้ในนี้บาริปาล่ะแม้สวยนมป่ะโอ้โหบีอีซีต้องเสียชีวิตไรซูบียังก็บาเลเซียนเสียตัวมีเลยไรซูบียังเราแบดดีดีอ่ะเยอะมากเนี่ยเยอะมากเนี่ยโอ้โหอัลเลเซียคุณอะไรกับโบครัดเดลูนี่เนี่ยเราที่บาริเชลเราเบจิโนวาเชียเยอะมากเนี่ยเยอะมากเนี่ยอัลเลกับโบครัดที่กาจาร์โรเซียที่พรีมิวบิดาในงานเดียร์ในบีโร่แฟนในตะคุกทางนั้นเอเซีย ไอ้แฟนเนี่ยในวิโรดีพรีมิวเซนในงานนี้บอกนับวิโรดช้าดอกบอกนอดีตัวเจ้ากิมูหรือมีอาชีพอะไรในงานนี้เนี่ยที่เป็นในสายดูเลยบอกนอเสียโอ้เจ้าลูกเชนโอ้ดีฟอเรสเทชันเนี่ยฟอเรสดีกรีเดชันในวิโรเชื่อลาเด็กกาบุนิโกตั้งในกระเป๋าเทนเต็งในเนี่ยสูรุเชนตัวก็โอ้โอ้เปียร์บอกนอเสียแบบลูกเบลเลสุรอโอ้โอ้ดีลูกเสียโอ้ไอเชนกันแต่ตัวเปียร์เลย เช่นกันนะการจะรู้ประมาณบราซิลโซลูชันบราซิลเอ็กวาโดครัดยาฮาบิดาในเงี้ยพี่เต๋อบอกเนาะเสียตัวบาเบียเลยส่วนอุปมาหน้าท้องเนี่ยหน้าเสือน้ำมันโลชันหน้าท้องหน้าเส้นเนี่ยตรงหน้าท้องหน้าเส้นเนี่ยหน้าท้องอาเจมาบอกเนาะจะมาดูดีเนี่ยมาในเงี้ยงาโซลูชันที่กาบงานในปีดอกเราที่ดาวดีที่เป็นเดตัวในปีดอกกาบงเราที่กูเทนได้ท่าในเนี่ยสุดเลยหามอยู่ อาจจะนั่นเนี่ยติดชาร์จยานั่นเนี่ยส่วนตัวอันนี้เนี่ยเลยติดชาร์จล่าสุดไหมเด็กนิวโรมียาเด็กนิวโรมียาโอเคซึ่งสิ่งแรกค่ะมาที่เกิดอะไรกันเนี่ยส่วนตัวแฟนเดนเขาเป็นบีดาเนื้อชีวะเลยเสียอะไรก็รออะคุณลองเสียมาหรอที่บราซิลหรอปัตมาอุโยยาไทยบอกเนาะเสียที่กาบงครัดการเนี่ยที่ประเทศเขาโอเคเอออะไรเนื้อชีวะเสียอะคุณน้องท่านดูดีอะไรกันก็รอเสียดูดีอะคุณลองนี่เลย นายงานก็รอดีอาชานายงานเนี่ยแต่นายงานเนี่ยเสียผู้ที่ได้ช้าๆรอดีเรื่องมันตีบ่เนาะตัวเล็กอะคือที่กาบงครัดที่กูยังทราบว่าเราเนี่ยบ่เนาะก้องเนี่ยเปล่าเอ็นดูนิชาตัวเล็กจะน้องแต่งงานยังยาวนี่รอลี่เยอะเปล่าเลยเอ็นดูนิชามาเลยว่าซีอูนี่จังทุกข์ยาวนะตัวรีบารีพยองนอลี่ตัวเปลี่ยนบีโร่เอร่าลีเปลี่ยนลูกเมื่อตัวเยอะจะน่าเปล่าผมภาษาชีเรียนนายงานเนี่ยนี่บีโร่มาโนกูไล่เด็ดว่าเมนลูกว่างเมนูดังอาภาษาบีเมื่อแต่
ไอ้ตองดูดิบาปี้เมสมาร์ทโฟนปี้เมป้าญาส่วนจนเราโหงวยซ้าไม่ยะเลยไอ้หลูปิสิลีดิยะเลยโปรเจกต์ลีดิยะเลยคาร์บอนเครดิตกูยะตัวเลยส่วนกาวน่ะเวโทดูเวจนเราเสี่ยมัยดอกเตอร์ดอกเคนลีสุดูรอลงเลยจนเราไม่ติดมีเด้งลีโหสภาอ่ะนี่ภิวสภานี่ใส่ดอกมีเด้งถั่วเด้อล่ะมีเด้งถั่วเด้อตัวอย่างดิมีเด้งโหช่อฉะช่อฉะจีนเลยตัวตัว ออลเทอร์เนทีฟเวทแอนด์ไดรฟ์ลําดิดอกเตอร์สุสุเวมยาตีลําดิเนาะดอกเตอร์เคมาเรโดลงตาลิยีโกโหต้วนไลเปลี่ยนทุบไลยีโกต้วนไลยีโกอจายไม่ทาวบ่อะซอมีเด้งอ่ะบลาวอยากไห้น้อเราย่อบ่แม่ส่วนนี้ดาวนึงกะกะอติมาปิ๊ดเลยส่วนนี้เราคุณน่ะละกาวงเครดิตโลบ่มีเวปีแม่ส่วนนี้เนาะอสูนะดอกคอนเซอร์เวชั่นตะคู่ถูกต้องแล้วเนี่ยเสียเสียให้หมู่เปียวบ่เสียให้หมู่เปียวบ่ ไทยแลนด์ยောက်ไปมาโหซาลุ่นนี่แหละอภิเษกคู่บ่ว่าฮัตสุดแล้วอภิเษกบ่เนาะเดี๋ยวว่าจ้ะรอโหซาบ่อีเปียงกินนี่บาริกาตัวไอ้สต็อกนี่กูเปลี่ยนพี่แล้วมาโหซาบ่เนาะโหมีตัวเปลี่ยนผุดออกใส่เปลี่ยนหมู่ล่ะเปลี่ยนหมู่อยู่ดิเปลี่ยนหมู่อยู่ดิก็เดี๋ยวมีตัวเปลี่ยนผุดพี่แล้วมาไอ้โหซามีซุยนี่เนี่ยเปลี่ยนย่อพอยามีซีลอเนี่ยเปลี่ยนย่อพี่แล้วมาสักเคเนี่ยเปลี่ยนแท้ไข่น่ะบ่เนาะอ๋อแล้
ni dah mah carbon ga 30-40% lah cene, erat ko. Jenora di tayar swimi tu aye, tiap minat carbon ga liru dia tiap yau tuame. Oh. Erat ko jenora ka, osa misho apply do, aye carbon 30% lah ka, tiap jauh mah be, osa
ตัวนี้ยาฉีดท้องฉี่ไอ้มาไปใส่ไปแล้วมาตะพี้เป็นเลือดแท้ก็คาร์บอนเนี่ยเปลี่ยนช่อชาแล้วบ่จนเราอ่ะเนาะมันเนี่ยใช้ใช้จนเราไอ้เราเลโก้คู่กับยูอันเซมาเลยจนเราใส่ไปแล้วมาไปแล้วลงนี่มาเลยใช่โอเคป่ะโอเคป่ะโอเคยูอาร์เดมาอ๋อซาตรุยังก็มีชูเรเลทาร์ดิโก้ตีว่าเดมีชูเรเลทาร์ดิโก้จนเราก็ ပြပေးတယ်ဗောနော်ဆိုတော့ဒီလိုမီโกမထွက်ပဲနဲ့မီရှိုတဲ့နီးလေးတွေပြီးတော့မှမြေဆွေးလောက်တဲ့နီးလေးတွေပြီးတော့မှသူတို့အဲ့ဒါတွေကိုစိုက်ခင်းနှမပြန်ပြီးတော့ထည့်ပေးပေါ့မြေစီလောက်မှာဘယ်ရီပြန်လောက်ခိုင်းတာဗောနော်ဒါဆိုရင်ကျွန်တော်တို့ကပါမတ်ထားလို့ရဆိုရင်ကျွန်တော်မီသွေးဟောစာပေါ့တမ်ဘလောက်ကျွန်တော်တို့ပြန်ပြီးတော့သုံးလဲပေါ့အဲ့ဒါလေးတွေကိုခုနလိုမျိုးပေါ့ကာဗွန်ခရက်
one of the advisor bo no ho do aquaponic ko lout da chanaw ku wwf ne aquaponic le lout ko shi ba le buri do ma lout de bo a lo so lo chin na chanaw pya da ho ba da ya paung song bo no a ra myu le de ko integrate ma kuna tamil le ec 38 ka rhizobium chaung me tha no rhizobium so da ke lo bacteria be bacteria phet de ho tit daw ma le tin no tin ya me tin ne ma pyo da ku a ra lo tha ba lo chanaw ru ga lo ho pathology ni ne tin ya de ma bacteria ma a chu pyu de bacteria le ma mya u chanaw ru ku po tat se lout de khan ya ru phya de na de so yin hla tetracycline no ba ru hla ho pe de hla amylo amoxicillin no ba ru pe de so yin da bacteria ho tat lite bacteria ro tat lu ya a ra di rhizobium ja ro a chu pyu de hwa ho lout ya la bo no now, Babio, the EC in a set on. Young Muyo, Carbon Shocha, we looked at Nili. Era, Sia Soemu, made up Chile, Sia Soemu, Era, no, my son, Shimbiavala, no, Pima, Damu, General Matu, Sia Soemu, Yoma, no, Hobby, no, Mabe, you have not two Hobby. Generally, the Riaro, what did the Nanaria, General Community Lipia Tobby, no? Pietuabi Pieted the young, the only day only set to a Luyare, Emin set to a Luyare. Who easy, Nase, easy Nasset, don't say so in General Matido or Nameline, who General Lam Nainema, when we do tell you about it, Guba Bayaka, the draw up your pare, La Yoka Vida Pipare, Tata Vida Bangam, we meet Pipare, so be the General Dion, the only Shialu Lai, General Yuichakaro, no, library Lile, good look, good Tainian Sura, computer, the Nanga, computer Siali, Sia Utenia, General, the Nana Libido, who digital library, General Salo Babi, and a good in playing ye. General website tema. When we are general Nepian, the Pacato, General, see Willie Rally Lobo. Being digital library Lego, Lolozero, Ludain Mayavi, me, Lamna Nibo, Tenanda, Honey, Mandamia, General Don Luyan, Passwa Clido, Shibarmia, Aluli Yabu, Download Luluyan, General Loni Bare, Loni de Drejan, General Sibuiteme, Uzi Dulia, the Donne Badedeha, the plastic dem Badedeatemet, or Susu and Mizula, Uzia Soemuga. The Guaponin Patte, Eramulis, in General Rua, Susie Bido, the Lamna Pueve, the only Diana Miawe Bido, or Joshiam, no, a little look, Segushiva, Dalibu, or General Gu, Sahemu, Jolite Lamulibo, Lamuzu, Bamalu, Lina, Sibiama, Sahemu, at the Mianalo years, General Livery Matet Halido. Now, Chimera, good Tilianga to Globe, not Amuli, Lonely Bar, not General Salome, sustainly. ဖြစ်ပို့လို့လို့ဩဂရာကြီးလေးစိတ်တဲ့မကြောင်တော့ကျွန်တော်လွတ်မှာဩဂရာကြီးတော့တော်တူတူအောင်ပြောတာကိုရင်ဘလင်းကတော့တူတူဟုတ်ပြီနောက်ဘာလို့ပြောအောင်ဆရာကြီးတွေကပြောပါအောင်ပြောပါအောင်ဆွေးနွေးပါအောင်သိနေအောင်လို့ဒီမှာရှိနေတယ်ဒေါက်တာစုစုဝင်းတို့ဗာမြပြောအောင်သန်းထေးကိုတင်နန်းသားသိမရှိတော့ဆရာခုနှစ်ယောက်လောက်ရောလာရင်တင်နန်းသားတုံးစေလောက်တော့ရှိသေးတယ်ဗျတင်နန်းသားများပါတယ်ပြောပါအောင်မရှိတော့
ကိုစီတူလင်ထွက်သွားပြန်ပြီရှိသေးတယ်နော်ကိုစီတူထွက်သွားပြီတယ်နော်ညွညွေးအဲ့တော့ကျွန်တော်ကမနေ့ပြန်ဦးစီတူလင်လိုက်ချပြမယ်ပြီးတဲ့ခါကျတော့နောက်တစ်ပတ်ကဒေါက်တာမင်းသားညွန့်ဟာနောက်တစ်ပတ်ကြာတာပြေးဖြစ်မယ်တဲ့နော်ဒေါ်ခင်သိန်းထွေးရတောက်ချပြမယ်ပြီးရင်ကျွန်တော်တင်နန်းဆရာကြီးရဲ့မီတင်လေးကကျွန်တော်တို့အင်္ဂါလောက်ဦးစီတူလင်မနေ့မရဘူးဆိုကျွန်တော်အင်္ဂါတော့မဘို့ဒူး
lonely. A jam beautifully, General Lujima. Deep the number, Mabo Ponzo, Genoa, who are Bada Yaka, who General Sabu the Nanimadugo, Sabu the Naro, Yasu de Taga,
down to the Miavare. Aujara Pinada di Bare, Narukajaro, Padaya Ponsone, Palare Cajaro. Mesuro, the Adenana, the Nandurishima, Tila, Tiligo, Janorua, Janoya Jaga, Janoa, sustain him, not very Ujab, Pianya Wichin. Ya Wichin, Pinadrujan, Ditemama, Gaunju, Supi, now Bea Lido Tebiva. Hey, buying little, my general buying a Grigasha shoot on a chide, or adding we and we shoot on a chide, Cosi Dulinga, waste Napatello, Usu Dulin, waste Napatello, Lodia, Eri Boma, Udibima, Generua, Bea Lady, or Tebiva, so the Jambuchek Lady, eh? Now, presentation lady, General Loba, no? Or also, oh, leave well out of Quemin, at Oenia that is part, you need to press our shin into two a Madena and Queen, you know, Mia Le Pialu Lupure. Eri Amusui, General Manabo, no? Oh, เนี่ยเสร็จ9เซสชั่นมาปีมั้ยဆိုရင်မေလတည့်ရက်ကတော့မေလေးနေ့ဖြစ်နေမေလနှစ်ရက်လောက်ဖြစ်ဖြစ်ကျွန်တော်တို့နောက်ဆုံး สาเดนาหลุผิดจองเสียซะแล้วเนเนลีเอ่อตองดูจ้ะรอจนว่าไอ้ตองดูญาซุก็รอจนเอาหลุไม่รู้กูจ้ะรอจนปัญญาแดดดิแลปาร่อเลยนาวกูเนเปรีมาลุ่นี่ได้หาแลซุยนิลุยาบาร์อุมาสวยบาซอีซี 1 อ่าแล้วส่วนอีซีวันอีซีวันอองซอทรีอ่ะอองซอทรีอองซอทรีอ่ะเบยอ่ะโดนนอกตะกาบาลงนี่รู้สอเลยเนเนไม่เสร็จป่ะล่ะอารมณ์เนี่ยดีอ่ะครับอารมณ์แม่เมงลาครับเนี่ยอารมณ์อ่ะคุณโหลမျိုးตินแท้มาส่งด้วยกุญญาเราวันตาบาเลยเนี่ยเราอองซอทรีป่ะครับเนี่ยเราไอ้สาดีอ่ะเราจောက်เสียป่ะครับเนี่ยเราอิงก็ใส่ไปอุซิฐานะมาลุกขึ้นไปเลย အခုလိုအပြင်ကုမ္ပဏီတစ်ခုမှလုပ်နေပါတယ်ခင်ဗျာဒီကြားထဲမှာလဲကျွန်တော်ကဆရာကောင်းမြတ်တို့နဲ့ โอ้ตินแน่ตะดาจู้สิพี่ยันวันตะบาเลยครับเนี่ยอะคุโลမျိုးส่งด้วยกันยาแล้วเจซุติมาเลยเราโลดเสร็จยันกุมานีนี่บาเลยครับเนี่ยอะลงโหเราเลยเสร็จตัวนี่มาเลยครับเนี่ยอยู่ๆบาครับเนี่ยตินนั้นท้ายเยโหกองสอทุกเราเราเสียไปสอตินี่โหลจันแน่หลุเลยติอ๋ออองสอทุกเอลุถั่วตัวเรางาไม่ติอยู่ยามเลยครับเอาครับเอาแกนเมเยเนาะโฟนนัมเบอร์ตุเราเอดเรสบุ๊กเลยปอเนาะอีเมลเลยก็เราเรากุคิก็เราอีเมลเนี่ยเสร็จตัวนี่แล้วอีเมลเย เดลิโฟนนัมเบอร์เคลียร์บาลงนี่สอเลยเราเนาะบ้านใหญ่คอมไพล์ลงมาเมื่อตอนญูญูอ่ะเราสิกุลิชื่อล่ะปอเนาะหอบพี่แล้วสออีซี2เตะล่ะเตะพูดถึงเตะล่ะเตะๆๆๆสิครับได้เสียเอเปียวอีซี2เปียวไม่ถูกหรอกโอเคเสียมิงลาบาရှင်จม้าหัวมีเป็ดนี่รอวิดีโอไม่พ่นหรอกเสียเปียวๆครับจม้าจ้ะรอหัวโฮเทลอินดัสทรีอ่ะบาเสียโฮเทลวันตาเลยเปียวันตาเลยโอเค โอเคป่ะอะแล้วส่วนคุณน่ะเลยบดอีอองก็เบเบฐานะยังพุ่งนัมเบอร์เคลียร์อีเมลนี่ป่ะเราจะมาเราชื่อได้แต่มาอารมณ์เนี่ยตีอองป่ะเนาะบางทีเราอะกรุ๊ปทัวริซึมลงขึ้นน่ะเปียอีโคทัวริซึมป่ะเนาะอะคือเราโปรเจกต์นี้ด้วยเนาะอะแล้วสอโฮเทลตะมาริก็ยีจีเลยเราฟรีหมดดังแม้เราอินทิเกรทลงจีเนาะดอเอออ่ะเจซุป่ะโหดีตะนั้นก็เลยอยู่ใช่มั้ยตะมาเลยเราเหมียวเล่นมาเลยป่ะเนาะใช่ป่ะเลยเสียใช่ป่ะเลย
เออมองเลี้ยงอยู่แล้วดีตะนั้นเอาได้ไข่หมองเลี้ยงเนี่ยก็ปฐมสายไปอุ้ยหอบีอุ้ยสิดูเลยซียงในอภเผ่หมอกดีบ่เค้าโหมาตู่ซาตะตับบ่เนาะจ้าอ่ะไม่รู้อ่ะอาจารย์นี่อาจารย์นี่บิ้วตีบิ้วได้ไข่หอบ่วนตาเลยเปียเออบาไปบิ้วนอกถ้ากูจะโนตินแนนนี้อ่ําเสร็จเนี่ยแหละเสร็จพ่นหมดสิบาเลยเนาะบิ้วไปบ่าเนาะ เออดีตินแนนตะเจียนเพียงอลัมไนน์แล้วผิดตัวไปอลัมไนน์ผิดตัวได้จ้ะมาซันนี่นี่หลูบาမျိုးนี้สุเลยเฉิ่มยื้อตะหลุอย่าบาดีกาวเซ็มเนาะไอ้โหซูมมาแล้วดีนัมเบอร์เบซูมบัสวากะแล้วดีนัมเบอร์เบซอรอโหชิไนอาร์เลยสุอย่างโหอาจารย์မျိုးจองมีเป็ดถ่ายดูสิดาปอนเนาะมีกาวโหลกาวเซ็มนี้แล้วเสกวินซ้ําเลยสุเตะหลุอย่าเฟซบุ๊กมาជីไลเนาะดีบัคก็ปาตัวจนเราแล้วอลัมไนน์เนี่ยมาเราแทบจะเจื้อเลยอ่าเนาะดอดอนิวอีนาวๆอี
Chosen debutin, eh? Tella. ตะเดซะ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 ตะเดซ
Okay. Bahamnya biar jenuh. Masa ya lah. Cucu sama masa ya lah. Environmental science. Environmental economics. Economics mah lo. Tapi ya. Dikatnya lah lo. Warung lah lo. Paling master lo lah lo. Di natural resource. Resources they my forest led by land led by the fishery led by water led by sustainable banya and our economics run up the high. Oh, what are all beasts? Did you all who environmental service still valuation look down? Policy design wabi bo no system service di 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 mi jo lo ma mien ya do ho pc de wo po mi mien ya do lo ho service de wo ho tan bo phyet de ha mi bo ma jo ya no a lo jo ya ma la mi si okay no a lo program to you sang ho le chat de lo ya de no bo ma tu wa ro ho di ma ni lai bengaw ma ni lai ni wo shi ba de bo no jan ne yetta le mya ba de sia ho de lo a le ain wan nwin pyan yauk do a so ni certificate taw mya law tin ne no 75 mya yan no mya ya ho wa ba le ho la ma chi lai de tami yetta le mya ba de ha ho ho ba be ya de law phie li de ku ya yan pi da ba now lu ri wo mya pi now ho ke tet nai de law lo tami a gung win join na taw a lu lo lut de a mya yi ma discussion ma lut nai ni ne okay now ti yauk taw a easy 6 la ครับหลุเลยอ่ะป่ะอีซีอีซีคนอ่ะดร.จินจินเนี่ยดิเนี่ยมะลาอ๋อบีย่าเลยชิปป่ะชิปป่ะบีดาไม่เป็ดนี่รู้เลยอ๋อบีโกดร.มีโนโกโกมีมีจอเปียวจิมีจอตะบีอ๋อดอมีจอเปียวอ๋อเบเบทานะอ่ะเนาะโอเคเปียวป่ะเปียซีเรียนดีอะตําไม่ถั่วบุมีชื่อออกเทน อืมเอ้าดู30ตัวเลยอ่ะ30ตัวอ่ะเนี่ยๆเนี่ยมาတွေ့တယ်อีซี30ตัวတွေ့နေတယ်တော်မြတ်လေးတော်မြတ်နေစီ30ဟုတ်အလုံးအလုံးပါလားအဲ့လိုဟုတ်ကြလားပြောကြားတယ်ကြားတယ်ဟုတ်ကဲ့ပါရှင့်ဟောအတမီးကဒီ เอมอร์มันนี่มาเสียเนี่ยดูดูซาเต็นจ้องนี่มาแล้วไลฟ์ไปแล้วอืมวนตาเลยเนาะถ้าเกิดโหเสียเสียแล้วกูถ้าดีปัญญาได้เต็มอยู่นี่ตรงมาเสียก็ดีตะนั้นเล็กก็ก้าวเนี่ยตะเต็นเลยสมมุติเสียก็ปัญญาก็จะเต็มหมดโอเคเต็มนี่ก็จะสปาปิทาป่ะดีดูอ่ะมั้ยบาลีนาวไปไอ้จ้องนี่ควินไลฟ์ดิกาจะเราดูโฮมการ์เดนโนสกูการ์เดนโนเนาะดาမျိုးလေးนี่แหละเราก็ไปปัญญาไปจินน่ะป่ะเนาะไอ้เราดีสาอุแล้วเราไลฟ์ไปเรื่อยๆล
and then you lose. Yeah, the way in Lumero, no?
ก็ครับพี่อาจารย์ก็ถ้าเราไปลงมาเราไม่รู้ป่าวแล้วแต่ไอ้มาให้ครับโอเคครับเดี๋ยวเดี๋ยวแม่ครูก็จํานวนเยอะลูกคอนซาเวชั่นหรือเปล่าครูรู้อเวเนสพี่เอาไลฟ์ภิโรปัญญาเพิ่มไปนี่แหละถ้าเราจํานวนเอาเลยครับเราเก็บไปครูครูได้แล้วดีตรงว่าเอนไวรอนเมนต์เนี่ยโอ้ใกล้เมืองนี่บ่เนาะอาจารย์นายครูก็ครับโอ้ไม่ต้องคิดอะไรโอเคครับขอบคุณครับ เซตติชิล่ะเดี๋ยวนิวเซตติเซตติกาเซตติอุวินิวเสียอุวินิวครับเยอะบ่ครับเนี่ยอ๋อชื่อว่าเลยครับอ๋อเยอะบ่ครับเสียเสียมาอยู่เนี่ยตรงนั้นอ๋อเสียจ้าล่ะมั้ยเสียจ้าเลยจ้าเลยอ๋อเยอะบ่ครับฮัลโหลอ๋อจ้าเลยจ้าเลยอ๋อเยอะบ่ครับอ๋อเสียอยู่แล้วเนี่ยอ๋อเสียมาอยู่เสียมาอยู่เนี่ยอารมณ์มงคลว่าจนเราก็เจ้าบรมอยู่เนี่ยจนเมรีอยู่อ่ะครับเสียอ๋อเปียอยู่ไอ้กูเจ้าบรมนี่ลั่นจอยนี่ล่ะบ่เป
ဆရာဦးစည်လုံးရကျွန်တော်တပည့်အရင်ပါဗျာဟုတ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဒီလိုပဲဒီလိုလက်ရှိလုံးနေတာဟာကျွန်တော်2003စံလာခုနှစ်ဒီဇင်ဘာ17ရက်နေ့ပြီးတော့ကျွန်တော်every friday ကျွန်တော်နှစ်ထောင်ဆန်မိုင်းတော့တော့ကင်းဆန်မိုင်းအောင်ပေါင်းရှင်မှာကျွန်တော်ကလင်းရံကုန်းနဲ့တွဲပြီးတော့ကျွန်တော်တို့ကလင်းရံကိုဟုတ်ကဲ့ကြာဦးလေးစင်ပြမိုက်ဆိုင်ရဟုတ်ကျွန်ပြမိုက်ဆိုင်ရဆရာပြည့်တဲ့နေ့မှာကျွန်တော်ပြင်ရင်ဆရာဦးစီတို့နဲ့တွေ့ခဲ့တာပါဗျာဟုတ်ကဲ့နှစ်ပြန်နှစ်ပြန်အခုလက်ရှိကျွန်တော်2023ရာဒီမှာလဲကျွန်တော်အပင်တစ်ထောင်စိုက်ဖို့ တော့တမာတော့တမာများများကျွန်တော်ဟိုက်လိုက်လို့ဒါပေမဲ့တယောက်ထည့်ဆိုင်မှာလားအဖွဲ့နေလားအပင်တစ်ထောင်อ่ะအဲကျွန်တော်တော့တယောက်ထည့်ပဲဆရာဟုတ်အာဝန်တာလေဗျာဒီကူတော့ဟိုရင်းနှီးချောင်းပါလေဆရာတွေ့တယ်ဗျာဟုတ်ကဲ့ကလေးတော့ဟင်းအဲရင်းနှီးချောင်းပါရင်းနှီးတာဒင်းကားပါဆရာဟုတ်ဩဝန်တာလေဗျာကျွန်တော်အဲ့ဒါဒီအဲ့လိုလုတ်ပြီးနိုင်တယ်ကျွန်တော်တို့နိုင်ငံတမျိုးလူငယ်တို့လူမျိုးတ
ဒီတော့ဆိုရန်ကုန်မှာဖြစ်ဖြစ်ကျွန်တော်တို့လက်ရန်ကုန်ဆင်လိုင်းကျွန်တော်အဖွဲ့တွေပေါ့မန်လေးကအဖွဲ့တွေရောဒါမှမဟုတ်လဲမန်လေးမှာစုံနဲ့ပြည့်တဲ့ဖြစ်ကျွန်တော်တို့တွေးကြောင်းလीအဲ့လိုလူညနေချင်းဆိုင်နေပြီးတော့ရောက်ရင်တော့ဒီမှာတော့နေပြီးတော့အဖွဲ့တွေပေါ့ကျွန်တော်ဟုတ်ကဲ့ပါဆရာကျွန်တော်ကြာဘုံရောက်နေပြီကျွန်တော်တောင်ဖက်ကိုကျွန်တော်ပြင်ချောင်းပြင်ပါဆရာကျွန်
general rubber go, yaw, general pickover. Okay, my dear, general payabu line buying, but I'll let you general. Say, Guyan, if you want to predicate Yaromali, general, say, you eat and then you go. Or Yakayala Kusanchu monobarati Mali, Yakayla general Lubachi. Hobby, Jesuel, no? Hobby, a chingly Malin. Oh, the Kuja, the Kulaja. Oh, Seattle. ဒီဂရုအနေနဲ့ကျွန်တော်ဒီဆရာဆရာမတော်တနန်းဆရာဆရာမတော်ဆရာကြီးဆရာမကြီးများတော်တော်ဘယ်ဒီညာပြီးတောင်းသူညာပြီးလေးများလုတ်ပြီးနိုင်ကျွန်တော်ဆရာတောင်းဆိုရတယ်ဟုတ်ဟောတောင်းသူတွေများပြီးဆိုတော့တင်းနှံကိုပြောတာလားဒါမှမဟုတ်ရင်ဟိုမဟုတ်ဆရာတောင်းသူတွေဝဲကျွန်တော်ဒီစိုက်ပြူနဲ့ပတ်သက်တော့ဒီမြေဆွေးပတ်သက်ပါညာအကုန်ပေါ့ဆရာရဲ့တင်ဟောပရာဒီလို့လုတ်ရှိပါတယ်ဟိုလုတ်
ตรงเนี่ยแท้ตรงเนี่ยแท้เนี่ยปัญญาไปเว้ยนี่ดาမျိုးလေးนี่ปอโอเคครับลูกกุไรเลยลาบ่โหลุกนี่ป่ะโอเคครับโอเคโอเคอีซิเดมาซะมิงลาวะซะเนาะโหจนเนาะนามเมลีเนี่ยพูนำมันเนี่ยหัวเลีเนี่ยจนเราชื่อปู่ดาเนาะ 6 ปอกเท่นะไม่ใช่ปีแล้วตัวใส่ปีมาเลยเด็ดๆอูไม่ชื่อออกเท่นะกูซีดูลนซื้อมีเป็ดตัวละถั่วตัวละนี่จนเท่นะมีเป็ดนี่จ้าเอาเด้จ้ะตัวจ้าย่อล่ะ29มาสิล่ะไม่ชื่ออูเท่นะก็ตั้วเลยเอาน่อเดียวอ้าโกนออกมาเด้อ29กูยังเปียวละมาอีซี29อ้าโกนออกมาหมดละถั่วตัวมาเด้อเปียวบ่ครับเนี่ยโหฉิงลีเลยจนกูโกน29อ่ะดอ๋อเงินๆผู่เงินๆผู่เปียวบ่ล่ะเงินๆผู่อีดูมันโอเคตัวละวะเลยโหดีเดนะโหตาบ่เนาะจนเรา
ดีเดนเนี่ยเดบิโดจนเราผู้ออนไลน์มาบ่อีซีจนเราธรรมะติดลุยาล่ะโหสิจนเราบ่าเอสเอชอยู่ขึ้นอ่ะนี่บ่เนาะเสี่ยมาเอไวรอนเมนต์ติดแน่ติดมะล่ะบ่เนาะบ่เสี่ยมาติดมั้ยสิจนเราซีนต้นไปมั้ยสิตรุอ่ะจนเราโหดีมาติดผู้ไปพี่รอจนเราดีติงเงินติงยูฤดิโหจนเราจ้างมากะเลฤดิโหเปลี่ยนพี่รอผู้ฉะมาบาရှင်อ๋อ1ดอลลาร์เปียเสี่ยมาอะไรสุยิงโหจำมา โอเคว่าเสียว่าตินั้นประถมสะซะตรงอ่ะเลยไม่สลายอ่ะดูဖြစ်သွားတယ်ဟုတ်ပြောပြောပြောပါခင်ဗျာနာမည်နဲ့ဟိုဘယ်ဌာနလို့ပြောပါခင်ဗျာโอเคပါเสียว่าตินั้นประถมสะซะตรงอ่ะเลยไม่ไม่สลายอ่ะดูဖြစ်သွားတယ်ဟုတ်ပြောပြောပြောပါခင်ဗျာဟုတ်ว่าตะมี้ก็တော့နှင်းဝေပါနာမည်ก็တော့အခုလက်ရှိမှာတော့ဒီ environment ရယ် waste နဲ့ပတ်သက်ပြီးတော့ trainer လုပ်နေပါတယ်เสียဝန်တာဒီကတော့ဒီ ဒီအမိုက်နဲ့ပတ်သက်ပြီးတော့အဝဲနက်စ်ပေးတယ်ပြီးတော့ဝစ်မန်နေဂျ်မန့်စနစ်တမ်လေးတွေပေါ့နော်အော်ဂနိုက်ဇေးရှင်းတွေပြီးရင်ကျူးကျော်အေရီယာတွေမှာလိုက်ပြီးတော့ဆက်တက်လုပ်ပေးပါတယ်ဆရာအခုဒီသင်တန်းကကြတော့ဆရာစီတုံးလင်းပြောတာလဲပါတယ်နောက်ပြီးတော့ဒီဝစ်နက်ပတ်သက်ပြီးတော့ထရိနင်းပြန်ပေးတဲ့အခါမှာတော့ဘဝဝင်ခြင်းနဲ့သက်ဆိုင်တဲ့အကြောင်းချက်လေးလည်းသိခြင်းနဲ့ပေါ့နော
Tami Namelina, phone number, email in a bit of a no bounce of Genroa, Wally, now Banjaro community delusion. Come me. Okay, okay, oh, ye jirelu, one pin, Saint Angon, Satonio Gobla, Satona Salila, Janelu, go to Saton, Tonyo Shila, Saton Saton, Saton, Sumyam Yamu, Sumyam Yamu, Shila, Sumyum Yamu. Shila, Totta, Record my Yinging Pulu. Namelina, Bente, Diano, Bay, look, Lide, Emilia, by General Emiroshida, Nabanjano, Satuagen, no? Hobby. Machine, Satombi, Salibo, Salim, Shin, Sanga, Salishi, Salia, Salibu, Tata Hazel, Sali. A Hazel, Delra, Hazel, the Gomatuida, Hazel. Hazel, General, that day, Sasa, Ubio Bobby. Giro, Bia, Trotavit, Jamu, Jam, Sali, Sanga, Sanga, no Liliwa. No Lily Wabjoba. Una Lautia. Mimo battery leshi neighbor, same Nila Yam. No Liliwa, she belongs in Michiro Tene, Sanga Sachau. Saku, Dora Demuka. Demuka, Yoba, Dora Demuka. Sila Pedaja Teneno, Jam Nuja. Jola, nothing I wish you. How dare Sakura doing it, Sakura to them. Easy Sakura. Sashiko Sashitomu, Sakura doing. Sakura, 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 ရဲ့ရွာတွေမှာဗောနော်ကျမတို့ community မှာဒီ awareness နဲ့ပတ်သက်တဲ့ဟာဒီဒီလိုရှိရင်ဒီအဲ toxic တွေပတ်သက်တဲ့ဟာပေါ့ကျမတို့ဒီကချင်ပြည်နယ်ကတော့ hot scholarship လေးပေးဖို့ရှိပါတယ်เนาะစကောလာရှစ်လေးပေးဖို့ရှိပါတယ်เนาะစကောလာရှစ်တော့အဲ့ဒါကချင်ပြည်နယ်ကနေပြီးတော့ကြာပါတော့เนาะတက်ပြီးပါနာမည်လေးနဲ့အခုရိုက်ပြီးပါနာမည်လေးရဲ့ဖုန်းနံပါတ်ရဲ့ဟိုဘယ်နေရာအောင်ဆိုတာသိလိုက်ရင်ကိုမဆိုးပါဘူးကျွန်တော်ကနော်ဟုတ်ပြီဟုတ်ကဲ့ပါဆရာတော်ဒီတင်တန်းကိုကျတော့ဒီ Facebook ကနေတွေ့တာပေါ့နော်ဟုတ်ပါတယ်ဟုတ်ပါတယ်ကျွန်တော်တို့ကြည့်ရပါတယ်နော်နောက်ပိုင်းလဲအမှတ်စင်နှစ်ကြာလဲနောက်လူတွေလဲပြောပြပါဦးနော်ဟုတ်ဟုတ်ကဲ့ပါဆရာကြည့်စမ်းပါနောက်တော့ညွေနဆယ်မရှိရင်နဆယ်တုံးဆက်ခွန်ရှိတယ်တုံးဆက်လျှောက်ရှိတယ်ဆရာဆောင်းဟင်ဆယ်ဆောင်းဟင်ကကုနာမိတ်ဆက်ပြီဆရာဆောင်းမပြောမလားကြည့်ပြောခြင်းပြောပြောဟာအရရဆရာ
Kuna sustainable pure lech no level sepidoma zero di training ma sepidoma tenanda UH po nay on to leku or sunini badelu. ကျွန်တော်ကိုစပွန်ဆာနဲ့ကိုပါနော်အဲ့ဒါဟောဆရာတို့နဲ့အများဆက်ပြီးတော့ချိတ်ဆက်ပြီးတော့ဆက်တယ်နော်ကျွန်တော်တို့အခုဆိုရင်ဟုတ်ကဲ့ကောင်းတယ်ဟုတ်လေဒေါက်တာသိအောင်ဆိုရင် ဟိုဒီကျစာကြောင်းတော်တိတိအောင်ဒီကျစာလောက်တယ်လေဟုတ်ဒီကချပေါ့ဗျာဟိုဒီကချစပစ်ကျွန်တော်ဟိုဒီကချလက်စပစ်တော်ညညွန်ကတော့ဟိုဒီကချတင်တာလေအဲ့ဒါမျိုးလေးတွေပေါ့ကျွန်တော်မှာပြည့်ပြီးပေါ့ကျွန်တော်တို့ GB နေနေပေါ့နော်တခြားဟိုဒီကချပေးတဲ့တင်တန်းတွေလေးကြီးလို့ရှိနေပါတယ်ဒါမဲ့ကျွန်တော်ဟိုဒီကချဟိုလေဟိုတင်တန်းလေးပေးခြင်းနဲ့စိတ်ကူးတာပေါ့နော်ကျွန်တော်ဟုတ်ကဲ့ဆရာဟုတ
engineering background ကပါ ကောင်းတယ်ကျွန်တော်ရခိုင်ပြည်နယ်တန်တွဲမြပလီမှာအလုပ်လုပ်ပါတယ်ခင်ဗျာဝန်တာတယ်ဗျာလက်ရှိကတော့ hotel နဲ့ဥယျာဉ်လုပ်ငန်းကိုလုပ်ပါတယ်ဆရာဟုတ်ဗျာကောင်းတယ်ကျွန်တော်လည်းအဲ့ เออเสียรู้ตีนั้นเนี่ยก็เลยเฟซบุ๊กมาตุ้ยไล่ได้อาคาတော့ยังโกตบอจาပြီးတော့လीဟိုတိကျင်တာလीအကုန်လုံးဒီစုပစီတဲ့ရမယ်ပေါ့เนาะအဲ့လိုမျိုးအဲ့လိုမျိုးဟိုပါပေါ့အဲ့တိစိတ်เนี่ยကျွန်တော်မြန်မြန်မဲ့ဒီမှာတွေ့တွေ့ချင်းပဲတန်းအပ်လိုက်ပါတယ်ခင်ဗျအခုလဲအများကြီးအကျိုးရှိပါတယ်ခင်ဗျကျွန်တော်တို့ဒီရနေတဲ့အများကြီးတိခဲ့ရပါတယ်ဟုတ်ကဲ့ပါနောက်ဆုံးဟိုနံပါတ်လေးเนี
Chila, machine in Jolla. Who I'm near set up in Cotwari. ငောင်းလာမြေကြားတယ်ကြားတယ်ပြီအင်းဒါတော့တိုက်ဖို့တက်နေရတာကြားပါကျွန်တော်ကျွန်တော်ဤဘက်ဂရောင်းမှာဆရာကျွန်တော်တော့အင်ဗိုင်ရွန်းမန့်ဝန်တာပါတယ်ကျွန်တော်ဆရာတို့စိုက်ပျိုးရေးကိုစိတ်ဝင်စားတယ်နောက်ပြီးတော့ကျွန်တော်မိဘတွေကလည်းမြောင်းမှာစိုက်ပျိုးရေးလုပ်နေတော့ကျွန်တော်ဆရာတို့ဟုတ်ကဲ့ပါဒီအလေးတွေကိုကျွန်တော်ကျွန်တော်နားလည်လို့ပြန်ရေးဆရာတို့ရေးလဲကျွန်တော်ပရင်ထုတ်ထုတ
ဟုတ်ကဲ့ဆရာဝန်တာပါဘုရားရောက်တာဟိုတနေ့ကကျွန်တော်ဆရာဦးသိန်းစုကိုမေးခဲ့လို့ပေါ့မထုံးမင်းစတိုင်လို့ရမယ်ဟာပေါ့ကလောကျွန်တော်ကြောင်းမင်းနေကိုတိုင်းမီးရှို့နေတွေ့လို့အဲ့ဒါလေးလည်းကျွန်တော်ခေါက်ကလောသွားရင်ပြန်ပြီးတော့လုပ်ပေးရပါဘုရားဟုတ်ကဲ့ဟုတ်ကဲ့ဆရာဝန်တာပါဒီနေ့ကလောကနေတွေ့ခဲ့တာပါဆရာဟုတ်ကဲ့ပါဟိုနာမည်လေးနဲ့ဟိုဟာလေးနဲ့ဟိုဟာရေးပြီး
โอเคครับมาတော့ဟိုကျွန်တော်တို့စိုက်ပြီးတက်တော့ဘဝဉ္ဇဉ်ကောင်ကလူကိုယ်တိုင်တွေ့တာတော့ပိုကောင်းတော့ဗောဒါပေမဲ့လောလောဆယ်တော့ဟိုဘက်တာသန်နတ်သင်းဗောနော်ကျွန်တော်တို့လုံနိုင်စရာရှိတယ်လုံနိုင်စရာလေးဒီလိုပဲ Facebook ก็ตะเซ็นเต็นนั้นเลยอ่ะตะเซ็นบ่เนาะมีเยอะๆจ้ะดิชื่อว่านะเสร็จชอบกาไปอีกไปอีกตะมี้ပြောแล้วจ้ะเดี๋ยวเข้าเสียอีเปล่าตะเมียตีจ้างตะจ้างก็นี่ฉိတ်เสร็จไปแล้วสิจ้างก็ไอ้มานี่ตะนั้นนี่ตะลุยาเลยสรแล้วจม้าก็ไอ้จ้างกูอิญนุ่งก็ไม่ตื่นတော့กูลูกเสียกูไอ้อุทุธุโปรถ่าตาอาจารย์ตะคู่จ้างบ่เนาะเออเสียดิตะนั้นเลยก็จม้าตัดฉินได้เลยสรแล้ว เสียอ่ะสุแค่ไปมั้ยสรตัวแท้ไปไล่ตาอ่าไอ้ตรงก็อะหลุမျိုးเปลี่ยนพี่ตัวตื่นไปพอตะนี้มากูจ้างกูเปลี่ยนยောက်แต่ถึงตื่นไปจินน่ะแต่ตื่นไปพอเนี่ยตื่นไปพอเนี่ยแหละตื่นไปพอสรปิ๊งนี่ไปแต่แม้กูบลูกันตาเจ็ดได้ชะนี่เลยสรซะๆจริงอลุงานกวนวนยาดะโหลขึ้นนี่มะแน่จังกูตื่นยาတော့มาแต่แม้ไอ้ห่าด้วยเลย ခုချိန်ဒီအောင်ဘယ်လိုမျိုးဘယ်လိုစကလုံးသုံးပြီးတော့နန်ဒီတန်းပြောရမလဲပါညာလေခုချိန်ဒီအောင်ကောင်းနေမှာရှိ
ကောင်းတဲ့စဉ်းစားနေတော့မယ်ဟုတ်ကဲ့ပါဒီလိုပဲဖြစ်တတ်ပါအမေသင်နိုင်ပါမလားလို့လဲကိုကိုကိုရုံကြီးချက်တင်နေနေဟုတ်ပါဦးဒီမှာတယ်သင်နိုင်ပါတယ်ကျွန်တော်တို့လည်းចောင်းဆရာဆိုတော့လေဟိုတခါလေကျွန်တော်လည်းစိတ်တိုင်းမကြပါဘူးပြန်ပြန်ပြင်ရတာနေကိုကျွန်တော်လည်းစာသင်ကောင်းနေတဲ့တော့မပေါဘူးဒါပေမဲ့ကိုတက်နေတော့တလုံးရရနှလုံးရရအဲ့လိုလေးတော့ထားလိုက်ပါဗျာ အခုဘုသူဒအနေနဲ့အခုလိုပြောလိုက်ရတာကိုပဲဒါဘုသူဒကျွန်တော်တို့သိသွားတာပေါ့နော်နောက်မိတ်ဆွေလည်းတိုးသွားတာပေါ့နော်ကျေးဇူးပါနော်ဟုတ်ကဲ့နဆက်ခွန်ရှိလားနဆက်ခွန်27ခုမရှိတော့ဘူးဗျသုံးစယ်ရှိတော့ဟုတ်ကဲ့နောက်ဆုံးက36မြင်နာလေးပဲကြည့်အောင်တို့ကြနောက်ကြသွားမယ်မီးပြတ်သွားသုံးစယ်ကိုဥထိန်လင်းနေကြောပါဗျโอเคအမင်္ဂလာပါဆရာဟုတ်ကဲ့ ဟုတ်ကျွန်တော်ဟိုဂျပန်နိုင်ငံရှီဇူကာမာဒီဆိုင်းဆိုင်းနဲ့ပဲမာစတာရခဲ့ပါအာဟုတ်ပြီအခုဘာလုပ်နေပဲမာလုပ်နေတော့ဟိုကပြန်ရောက်ပြီးတော့ဒီဂျိုက်ကာ project တွေကနေတစ်ဆယ်နီပွန်ကိုပဲပေါ့ဆရာဘာမှာဟိုမာရဲ့ branch ဟိုကုမ္ပဏီကိုပဲဖြစ်တယ်ဒီမြန်မာကိုယ်အမှကျွန်တော်ဆယ်နှစ်လောက်ဒီ ဟုတ်ကဲ့ပါဆရာဟုတ်ကဲ့ဝန်တာလေအခုဒီသင်တန်းတက်ရတဲ့အကြောင်းကြီးကတော့ဆရာအဲကျွန်တော်လည်းဒီအဝန်းကျင်တဲ့ပတ်သက်ပြီးတော့ဗောနော ဟုတ်ကဲ့ပါကျွန်တော်လည်းအမှတ်စဉ်နှစ်ကိုလေမိုးလေးရွာပေါ့နောက်ရာသီဥတုလေးလေးကောင်းမီးလေးလေးမှန်တဲ့ဒီကျွန်တော်နဲလောက်ကြွလိုက်နဲလောက်စိတ်ပါနောက်ကိုပိုင်ကျောင်းဆိုလို့တတိယတော့ကျွန်တော်တို့ဒီမှာတော့ဟိုစိုးစံကဟိုဦးတက်တယ်မန္လီမှာလည်းကျွန်တော်နေပြီးတော့မှရှိတယ်နောက်နေပြီးတော့မှပညာပန်းတိုင်ဆိုတော့ကျွန်တော်တို့ကျောင်းစင်းလေးခွင့်ထားတာဒီကလေပညာပန်းအဲ့ဒီနောက်ကျွန်တော်တို့
hotel naruka nas airport no odddd ai tin nan li ri ko chano ro sa bo lo ma ba le khnya a lo sia ma ro pe ma le ai lo ko bai chang wa le
seran tenar le tenar, bukan graduate tenar. Apa vocationally to be mentor, environmental awareness, biar macam. Nampai cai, jangan dah lihat dia lupa ni dia tu jangan. Okay, saya. Di sini le jauh lah, di sini ke le jauh lah bisu ni. Kau mana? Okay, kau mana saya? Okay, dah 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 bawa saya. Okay, bawa. Seni ni dah siapa? Okay, seni ni leh like nak thoma, no? Orang rosu tu yang leh Mali asal leh Mali change, tu jenis leh dulu ya. Jangan orang Mali la leh leh China pun, no? Tapi, asal jo, thank you. Do do nyui, dongze kon, dongze kopi, ber lisa dong, lisa dong. Ah, lisa dong. Dah lisa dong, yo. Do ting ting, amu lu lah. Ting ting, ni apa ni? Orang orang ting ting, lisa dong ye, orang orang ting ting. ครับเนี่ยดำเท่าผู้ทุกเมื่อไหร่บีเซียเนี่ยเปล่าอ่ะคู่อะไรเสียแอมโรเมนเลยลงนี่ละสุดเลยดีมาเลยว่ามาทุยาเลยแลมเพย์ดอลลี่ร้านเนี่ยเซ็กเวอร์ซาลูเทคเคอร์เอาไว้เสียอ่ะคู่ล้อเจอรอดีไคลเมสมาอเมริกาชาในคอนเซอร์เวชั่นอเมริกาชาเดเชอร์เรนลีรีปีนี่ละเสียเสียอ่ะคู่ว่าดีลัวเมกองกันทรีเอโปรแกรมทุกคนเนาะอืมส่วนที่ ที่สี่เลยเนี่ยดีบอลลูเดนกูมีเช่าเนี่ยมาโชว์เช่าบุญเนี่ยที่ทางยาชีโปรแกรมคู่บอกไอ้โปรเจกต์คู่เล่าหนีไปเสียมันดาวว่าอะไรก็ตลาดเจ๊ออนไลน์อันนี้วิโดสเตย์โฮราลีเนี่ยมีเต็งเล่าว่าไปเสียไอ้คู่เล่าหนีไปเสียยี่อะไรบ้าไปแต่เรื่องของพี่เอาไว้ที่คู่ที่เล่าไปน้ำมาว่ารู้รู้ว่าที่เนี่ยโปรแกรมเล่าทับไปนะอ๋อเสียอ๋อ เพราะเสียโซ่สนี่นี่เลยแต่บาร์เจียแต่ไม่โหเลยเนี่ยเบจจะรอหัวมันเนี่ยมีเบียดกันเนี่ยบาร์เนี่ยตัวแค่เนี่ยปีเดียวเลยจะน้องหัวด่าใส่บีอาจะน้องทวีดีพี่นี่เขาการลีจารุนี่ดีบาร์ดีพี่ตัวเลยนะสอรี่บาร์เนี่ยโอเคเจ้ารุ่นเนี่ยเลยว่าผู้สักข้ามาเบียดจะด่าดีอ่ะพงเนี่ยตรงเนี่ยการจะเสียมาดีลูกเสียเฮ้ยเฮ้ยโอเคโอเควันตาเลยดูว่าตัวปุ๊บโดยว่าโดยว่าโดยนี้ผู้จำเนาะโดยนี้ยังบีก็มีทำไมเนาะ สักคนอ่ะกูจะสักคนอ่ะกูเป็นเด็ดละสักคนสิละปีนเซียรีเซียรีเรียนเนี่ยเนี่ยเบียวอะไรของเซียรีเรียกูอีเดอีเดตมีสิเลยเนาะไม่ตัวอยู่ไม่ตัวอยู่โอเคโอเคที่ใช้ใช้ไปใช่โอ้ใช่เดี๋ยวเบียวแบบเดียวสิสักคนนั่นไม่รีเลย์ใหญ่หรือยาบอะไรจะน้องชิวได้ยี่ปีเลยยาอ่าเบียวแบบเดียวโอเค เบเบเบว่าตั้งยังรอดีแต่ว่าเราไม่เห็นเนี่ยเป็ดเต็มอยู่อ๋อโอเคว่าเสียอีกโอเคโอ้นี่บิวว่าเสียอีกใช่อ๋อนี่บิวว่าล่ะโอเคแต่ไม่กินยาอีกเว้ยเนี่ยเดียวกันโอ้วันตาเลยเนี่ยนี่บิวส่วนหนึ่งจะนอนดีมากกว่าเนี่ยดีชีเดียวดูเจนส่งมาบ้านบิวว่าสับบิวว่าฮะโอเคเกลี้ยงนี่ลูกเสียอีกโอ้บิวเลยไม่ค่อยท้าว่าเสียอีกโอเคบารีจูชิโอบารีลูกผู้เสกูดงดับบี้บาร์ลูกเนาะ โอ้เราส่งเนี่ยเราตัดตาบอลเราส่งเนี่ยเราลูกบ้านส่งเนาะมาเสียอะไรเลยส่งมาก่อนบาจูชิโร่จ้าวมาค่ะโอเคจ้าวมาแต่ว่าเป็นเวงจีจ้าวตมีเตียนอะไรเสียอีกโอเคเตียนอะไรส่วนไม่ที่รู้เชื่อกันพูดตัวโอ้แบบจับสภาพเป็นเวงจีเนี่ยแต่จะพูดตัวจ้าวเราตมีชิมาไม่ชิวเสียอีกโอเคไอ้เราที่รู้มีพูดตัวยาเจนรู้ที่เดินเนี่ยเราจะพิจารณาเสียอีกโอเคเสียมาเดียวยังรู้โอเค โอ้จันโรเล่ดีกว่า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 จันโรเล่ดีก
Okay. Tamiya ho Nipiro State Academy ya ba sia. Okay ba bya. Ah kaung ma ne bya. Won ta le bya. Tui ya la no. Tamiya no pai ja ma set pi ba. Okay. No. Ho botany ro, du ro, tacho wa environmental study ne le tin ni de le chano le pinya yi lou khe ro NBC lou khe ro le. Tor tor mya mya ga. Okay ba sia. Doctor so so aun la du chok ga. Hote ma la. Okay, do you have a question? Okay, see my question. I'm going to go on to the question. Don't you have any? Hobby. And also, in general, when I'm talking, Sierra and Nenebio, Sierra Brubiomno, or New One or Sumabio, or Dandante Bio Bobby, Machido Dosuzu Wimbio, Mabiogen, Dosanda Gigi, Machido Biogunia, all the media Biogun. You got Dosuzu and Osumbio, last Wabo, Mabiogen there.
Masih dah outen eh, ah sih dia, ejo.